ချက်ခင်သူတော်စင်ဓမ္မเมสีบ้างลูกเกลียบาจามิเชิญတွင်ยางอใต้ติสาจีอสวะแข่มาญีมูจิบปาติเนตึกอออุทรธรรมทะวินอูยุตะนัยอติทิมาทุ่งลื่นปยตอลงมีဖြစ်ไปตูเพ่บาล้วยมิมิโดเอ็งเกียတွင်ย้อมเปตันยาเซอติทิโดเวมีธุธรรมะพเวภินายุหน่ายยีนิยายุไปจาบายันตานาอจูหี่ยวล้วยหนูสะอัปปาติครับญา လို့ဇင်ပောင်းတို့ခင်ဗျာကာလ ినా ဓမ္မသဝနာဧတံမင်္ဂလာမုဒ္ဓမာဟူသောမင်္ဂလာတုလာဒေသနာတော်နှင့်အညီတင့်တယ်ဆရာဘတ်တော်အချိန်ကာလခါသမယမှာမြတ်ဗုဒ္ဓ၏တရားဒေသနာတော်များကို나 यु မှတ်တာကြီးညူပူဇော်ခြင်းသည်ကောင်းမြတ်သောမင်္ဂလာတရားပဲဖြစ်ပါလေအခုလိုနှူးကာလအခါသမယမှာမြတ်ဗုဒ္ဓဤတရားဒေသနာတော်များကို나 यु မှတ်တာကြီးညူခြင်း ဓမ္မပူဇာပွဲကြီးကိုစင်ကြင်မှပူဇော်ခြင်းသည်မြတ်ဗုဒ္ဓ၏လမ်းညွှန်ခြင်းနှင့်အညီကျင့်သုံးနေကြခြင်းလည်းဖြစ်ပါလေ။သဗ္ဗဒဏ္ဍဓမ္မဒဏ္ဍစိနာတိတရားလူတော်သည်အလူအလုံးကိုအောင်းမြင်ပါလေ။အလူအလုံးင်းမှာတရားလူတော်ကအမျက်ဆုံးအကောင်းဆုံးပဲဖြစ်ပါလေ။သဗ္ဗရတ္ထံဓမ္မရတ္ထစိနာတိ တရားတော်ရရသာသည်အရသာအာလုံကိုအောင်မြင်ပါလေအရသာအာလုံတည်းမှာတော့တရားတော်ရဲ့အရသာအမြတ်ဆုံးအကောင်းဆုံးပဲဖြစ်ပါလေအမြတ်ဆုံးအကောင်းဆုံးဖြစ်သောမြတ်ဗုဒ္ဓ၏တရားတည်တော်များကူတည်တတ်အောင်ပြန်ပွားအောင်ကြိုးစားအားထုတ်ဆောင်ရွက်ချင်းသည်လေဓမ္မရနနာကိုပူဇော်ခြင်းပဲဖြစ်ပါသည် တရားဒေသနာများကို၄နာမှတ်သားကြီးညွပူဇော်ရခြင်းကြောင့်အသင်္စံတရားတော်များကိုကြားနိုင်ရခြင်းဓမ္မပုတ္တရများတူပါလာခြင်းတရားဓမ္မနှင့်ပတ်သက်၍ယူမတန်တရားကျင်းပကြခြင်းအမြင်မှန်သဘောတရားရှိခြင်းစိတ်ဓာတ်ကြီးလေခြင်းသည်ဟုသောအကျိုးတရား၅ပါးတို့ကိုရရှိခစားနိုင်ပါသဖြင့်မြတ်ဗုဒ္ဓ၏တရားဒေသနာတော်များကိုနာယူပတ်တာကြီးညွပူဇော်နိုင်ကြပါရန် နိုင်ငံအကျိုးမြှို့ရိနှိုးတော့တိုက်တွန်းလိုက်ရပါတယ်ခင်ဗျာ ရတ္ထာဏာတိတိဟူသောမြတ်ဗြဟ္မာဤဒေသတော်နှင့်အညီချိန်ကာလနှင့်လျှော်ညီစွာလှူဒါန်းခြင်းထိုသို့လှူဒါန်းခြင်းသည်ကာလတဏ္ဏမိပါれယခုကဲ့သို့နေသိဥကူမြတ်ဗုဒ္ဓဖះရှင်ဤတရားဓမ္မဒေသနာတော်များနှင့်ကြည်ညိုပူဇော်ကြသောဓမ္မဘွဲ့ကြီးမှသုဒ္ဓိတာကျွမေလှူဒါန်းကြခြင်းသည်လည်းအခါတိသည်ဖြင့်လူတို့လင့်ချီးတင်ဂေါဟယယဟုသောဇကားတော်ရမိမိအလိုရှိအပ်သောချိန်ကာလများမှအလိုရှိအပ်သောဂေါဟတရားများကို 嘛，论对也是抗战胜利吧，举办的革命。 ရလူတော်ဓမ္မသဘင်ပွဲကြီးမှာအဖက်ဖက်ကဒုအားဒါနအညီအဖျင်ပဝေန်ဆောင်ရဲ့ခရရတော်ဝေယဘုစ္စကုသိုလ်ရှင်များသည်ဘဝတန်တရာဆက်ဆက်၌စိတ်ဓာတ်များတည်တည်လင်းလင်းရှိခြင်းရုပ်၏ယူပကာရများချုံမော့လှပခြင်းအနာရောဂါများကင်းရှင်းခြင်းစသောအကျိုးတရားများကိုမလွဲမသွေရရှိခံစားမှဖြစ်ကြအောင်ပြောကြားရင်းဤကုန်းချုပ်ရသည်ခင်ဗျာ ဒီတော်များကိုခေါ်ကြချင်းတဲ့မူမိဆရာတော်ဖရားကတော့တောင်ဆုံးဆရာတော်ဓမ္မပီတိအရှင်ဝိရိယပဲဖြစ်ပါတယ်ဆရာတော်ဖရားရဲ့ဓိရုပတိအချင်းကိုအနှဲငယ်တင်ပြပါရစ်ခင်ဗျာယခုတက်တော်44ဝါတော်94ဝါရှိနေတော်မူပြီဖြစ်တဲ့ဓမ္မပီတိဆရာတော်ဖရားကို1300ခွခုနှစ်တွင်ကမဲတော်ကြီးဥပုမဲတော်ဒမင်းစင်တို့ကအရှင်ရိုးမတောင်ကြီးမှာရှိတဲ့ဥယျံတောင်ရွာမှာဖွင့်မြေတော်မူခဲ့ပါတယ် အတဲကိုးနှစ်အရမှာရှင်သာမဏေဝတ်ခဲ့ပြီး1330ခုနှစ်၌သာနာဒဇဓမ္မသီယဘွဲကိုအောင်မြင်တော်မူခဲ့ပါလေ။1340ခုနှစ်တွင်ပိဋကရူခြေရေစာမူဘဲ၌တုတ်တံပိဋကကိုအောင်မြင်တော်မူခဲ့၍ပိဋကတပုန်ဆောင်ဒီကဗန္နကဘွဲ့တိစိတ်ရရှိခဲ့ပါလေ။1343ခုနှစ်တွင်တော့ဒီကနိကာယဇောတကဒီကနိကာယအက္ကဓမ္မသီယဘွဲတို့ကိုတနင်္ဂနွေဒုတိယဖြင့်အောင်မြင်တော်မူခဲ့ပါလေ။ ထောင့်တော်389ကုနစ်တွင်ကဗဗုဒ္ဓသာနာပြုဆရာတော်အရှင်သေတ္တိလတောင်တွင်းကြီးနိုင်မီတောဆရာတော်ဒေရေကိုင်းကြောင်းဆရာတော်ဗန္ဒန္တဥဇောတိကဆရာတော်ဦးစည်းပို့ချသောအရှင်အာရိစဝေတမုနိကေ9ရပ်ကိုပေါင်းမြောက်အောင်မြင်တော်မူခဲ့ပါလေအမရပူရမြို့တူမောင်းတိုက်တောင်ကြီးမြို့တိန်တော်ပရိယတ်တိစတင်တိုက်ပေါ်ပြည်မြို့ဓမ္မဒုရဇေရဝင်းတောအကြောင်းလို့မှာပထန်းဆော်ဘဝကို1392ကုလမှာစာရွေယနေ့ထိ ပို့ချခဲ့ပါတယ်ဓမ္မဗျူဟာမဂ္ဂဇင်းဘာသာသည်အလင်းလမ်းချန်တဲ့စသည်လို့မှာဓမ္မစာပေဆောင်းပါးများရေးသားရင်စာပေလောကသို့ဝင်ရောက်ခဲ့ပြီယခုအချိန်ထိမထင်မှတ်လို့ဤစကားဝိုင်းတရားဦးလူတိုင်းအတွက်ပထန်းစသည်စာအုပ်ပေါင်း20ခုပ်လောက်ခန့်လက်ကမ်းစာအုပ်ပေါင်း25အုပ်ခန့်ကိုကြီးသားထုတ်ပေးပြီးဖြစ်ပါတယ်ဆရာတော်ဘုရားကြီးအားပြည်တွင်းပြည်ပတရားဟောတရားပြခြင်း အဘိဓမ္မာသင်္นานများပို့ချခြင်းစသည်တို့ဖြင့်တာဏတော်များကိုထောက်ဆောင်လက်ရှိကြောင်းအချင်းခြုံသင်ပြပြရသည်ခင်ဗျာတရားချစ်ခင်သူတော်စင်ဓမ္မအမရှိဘုံးတို့ခင်ဗျာမကြာမီအချိန်အတွင်းရန်ကုန်တိုင်းဒေသကြီးအစွတ်အခွဲ့မှာကြီးမူးကျင်းပသည့်နေ့တိတ်ခုအလှတော်ဓမ္မသဘင်ကိုရုတ်တရက်အစီအစီများထုံးလွှင့်ပြသတော်ရမည်ဖြစ်ပါသည်တို့ဖြစ်ပါ၍မိမိတို့အင်ကြာအတွင်း ကြုံပ <ieurs> ြင်းတံများစေအပီသီးလိုပဲမိသားစုဓမ္မဘွဲအဖြစ်နိုင်ုံနိုင်ရည်ညရားယူပြေးကြပါယံဒါနာအကျိုးမြော်၍နှိုးကြအပ္ပါတိခမညာတရားချစ်ခင်သုတော်စင်ဓမ္မမရှင်ပေါလို့ခမညာစกายနဲ့မှရကုတိပြထိုးလုပူဇော်၍စกายနဲ့ဗုဒ္ဓယုတ်တန်လိုင်းမဟာ보ဒီယုတ်တန်လိုင်းဖော်ကျွန်းတီယုတ်တန်နဲ့လို့မှ ယခုထုံးလင့်ပြတ်သားနေပါသောရအောင်တန်းတိတားချင်းအစိုးရဖွဲ့မှခြင်းမှုချင်းပါသည့်2021ခုနှစ်နှစ်တိတ်ကူတရားလူတော်ဓမ္မသဘင်အခမ်းအနားစီစဉ်ကိုကြီးရှိနာယူခြင်းညနေကြသောဓမ္မမိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ခမ်းကျောင်းကြပါစေယောဂအန်ဒရီဘီဇူတို့မှခြင်းဝေးကြပါစေသူတို့ပေါင်းတရားများကြည်ကြပေါင်းများအောက်ထုတ်လို့ခီးရောက်ကြပါစေလို့ဓမ္မသဘင်ခြင်းမာဟီကွန်ပဏီကုစားနှုတ်ခွန်းဆက်주소စကားပြောကြပါရစ်ခင်ဗျာ ယုံရင်ဒေသကြီးအစိုးရအဖွဲ့မှကျင်းပကျင်းပမြဲဖြစ်တဲ့သိတ္တကိုတရားလုပ်တော်ဓမ္မသဘင်ကိုရခင်းနှစ်များကတူရှုရုံစေတော်များကြည့်ချီထော်ရန်ဤသို့ဥယျံမှကျင်းပရန်လက်ရှိအခြေအနေအရမဖြစ်နိုင်ပါသောကြောင့်ယခုကဲ့သို့ virtual ဓမ္မသဘင်ကို sky net မှရကူးထိပ်ပြထုတ်လုပ်၍ယောသန်၌အတဒီမှထုတ်လွှင့်ကျင်းပခြင်းဖြစ်ပါတယ်။ယနေ့ညဓမ္မသဘင်ပြစ်စမနေ့ညဖြင့်တရားဒေသနာတော်များကိုဟောကြားခြင်းတော်မူမည်။ ဆရာတော်ရှစ်သူမြတ်ကတော့ကျေးဇူးတော်ရှင်သာသနာဒဇ္ဇဓမ္မစရိယဒီဃပါณကပြိဋကဒမုံဆောင်ဒီဃနိကာယအဂ္ဂဓမ္မစရိယတောင်စွန်ဓမ္မဗီဒီဆရာတော်ရှစ်သူမြတ်ကြီးပဲဖြစ်ပါတယ်ဆရာတော်ဖုရားကြီးဓမ္မပလိတ်တက်မှာစည်နှဲသုံနေပြီးဖြစ်တော့ကြောင်းဓမ္မသဘင်ကိုယခုဘင်းစတင်တော့နေဖြစ်ပါသည်တု냐ကျေးဇူးတော်ရှင်ဆရာတော်ရှစ်သူမြတ်ကြီးဖုရားဒီနေ့ညကျင်းပမြည် ဓမ္မသဘင်အခမ်းအနအစီအစဉ်ကိုကြိုတင်ဖတ်ကြားရှောက်သောခရင်ပြုတော်မူပါခဗျာအစီအစဉ်၁နမောတတဖျားရှိခိုးကတာသုံးကြိမ်ဆူရဓမ္မသဘင်ဖွင့်လျရန်အစီအစဉ်၂ဆရာတော်ဖျားခံမငါးပါးသီလခံယူဆောက်တည်ကြရန်အစီအစဉ်၃ဆရာတော်ဖျားဟောကြားတော်မူသည့်တရားဒေသနာတော်များကိုနှာကြားကြရန်အစီအစဉ်၄ဓမ္မပူဇော်အလှူငွေများကိုကပ္ပိယမှာတင်ဆက်ကကြရန်နှင့်ရစက်သွန်းကြအမျှဝေကြရန် အစီအစဉ်၅ဗုဒ္ဓသာသနာစိရံတိတ္တုတို့၃ချိန်ရွတ်ဆိုဓမ္မသဘင်ညိုသိမ်းရန်လုပ်ဖြစ်ပါသည်ဘုရားအစီအစဉ်၁0နမောတတသုံးရင်ဆိုဓမ္မသဘင်ဖွင့်ရန်ဖြစ်ပါသည်တို့ဖြစ်ပါပြီးကျေးဇူးတော်ရှင်တန်ခတော်ရှိသူများများနဲ့ဓမ္မမိတ်ဆွေပေါင်းတို့ကနမောတတဖျားရှုဝကာထာ၃ချိန်ရွတ်ဆိုဓမ္မသဘင်ဖွင့်နေပြေးပါရန်တောင်းပန်လျှောက်ထားပါသည်ဘုရား နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။အစီစဉ်နေ့ရက်ကျတော်ဖယားထံမှာ ၅ဗသီလာဆံ সৌ ဒီတန်ဖြစ်ပါသည်တို့ဖြစ်ပါ၍တရားချစ်ခင်သူတော်စေဓမ္မအမေစီပေါုံးတို့ခမကျွန်တော်တို့ဒီလူယခုလက်ရှိရတာကြာတဲ့ဘဝတတန်ကုံဆုံးပြီးဒီနောက်နောက်ထပ်ဘဝပေါင်းတစ်သိန်းကျလို့တစ်ခြင်းတစ်ခါ joiner ရဲ့နောက်ထပ်ဘဝပေါင်းကပါတစ်သိန်းလောက်ကျလို့တောင်းမှာတစ်ခြင်းတစ်ခါ joiner ရဲ့ဖရာ딛တော်မျက်ဆုံးယရနာတရား딛တော်မျက်ဆုံးယရနာတံဃာ딛တော်မျက်ဆုံးယရနာတို့ကျွန်တော်များသုံးပါလို့ဟာဥသိษฐားကြပြီဒီနောက် ဤညတရားဒေသနာတော်များကိုဟောကြားချီးမြှောက်မှုမြည်ကျေးဇူးတော်ရှင်တောင်ဆုံးဆရာတော်ဓမ္မဘိဒ္ဓဆီသူမြတ်ကြီးသီလဂုံသမာဓိဂုံပညာဂုံပိယတ္တိဂုံပြိပတ္တိဂုံတို့ကိုအောင်ပြုညဉ့်သောရာတရားပွားများကြကာဩကာသကရောဩချို့ဖြင့်ညီညာဖြပြကျွန်တော်များ བྱ ိုင်းလို့ရှုခွကြပါလို့ဆိုတာခဗျာဩကာသဩကာသဩကာသ အာယကဝစီကမနောကတဗ္ဗဒောသခသိံသောအပြစ်တို့ကိုပျောက်ပါစေခြင်းအကြောင်းပါထမဒုတိယတတိယကြေငှနှ ཅ င်း၃ခြင်းမြောက်ဘုရားယရဏတရားယရဏသံဃာယသမြတ်၃ပါးတို့ကိုအယုအတိ อลิงอเหมละสมหมู่ฤชิขุบุรโซพุญโยมัญโชบรอกาอิศีญพยานพยาเตยตังกาติหุโตยรณาเมตโตมารุอิกงโกอายุยุฤชิขุบุรโซพุญโยมัญญะกะโดจาโตบุสวันตยรณาติยาปะนามะกุโตกันเสรณาโตจองยินนี่โกซาอยู่ในพรรณมีอีกาละอด้วนเว မရောက်တဲ့မရောက်တတ်မကြုံတဲ့မကြုံတတ်မကြုံလိုကြကုန်သောအပယ်လေးပါးကသုံးပါးရပြည့်ရှစ်ပါးရံသူမျိုးငါးပါးဝိပတ္တိတရားလေးပါးဘိယတနာတရားငါးပါးအစရှိသည့်ဘုံသောဘဝဇုနောဌာနဇုအယူဝါဒဇုမိပါဇုသာသမိဇုဆရာသမားဇုတပီဇုပဝန်းကျင်ဇုကောင်းဆောင်ဇုခစ်ဇုစနစ်ဇု အဖြစ်ဆော့အမျိုးမျိုးရမဘောဇတ်တိုင်းကင်းလိုကြကုန်သည်ဖြစ်၏။ရောက်တဲ့ရောက်တတ်၊ကြုံတဲ့ကြုံတတ်၊ကြုံလိုကြကုန်သော။ဘုံကောင်းဘဝကောင်းနေရာဌာနကောင်းအယူဝါဒကောင်းမိပါကောင်းသာသမီကောင်းဆရာသမားကောင်းတပည့်ကောင်းပတ်ဝန်းကျင်ကောင်းကောင်းဆောင်ကောင်းခေတ်ကောင်းสนิทကောင်းအဖြစ်ကောင်းအမျိုးမျိုးတို့နဲ့ဘောဇတ်တိုင်းတွေ့ကြုံပြေဆုံးကြဖြစ်လင်။ဆင်းရဲခက်တဲ့ချုပ်ငင်းရာနိဗ္ဗာန်ကို လင်းမြန်စွာမျက်မှောက <laughs> ်ပြုတ <laughs> ်နိုင <laughs> ်ကြသောတူတော်ကောင်းများဖြစ်ကြပါစေ။အာဟံပန္တိ။အာဟံပန္တိ။သီတရဏေနသဟသီတရဏေနသဟ။ပင်းစဒိလံပင်းစဒိလံ။တမန်ယာဇာမိတမန်ယာဇာမိ။အနောက်ကံကတောဝ။အနောက်ကံကတောဝ။ တိလန်ဒေတာတိလန်ဒေတာမိ반တိမိ반တိအရှင်ဖုရားအရှင်ဖုရားပြိတော်အားပြိတော်အားချီးမြောက်တော်အားဖြင့်ချီးမြောက်တော်အားဖြင့်တရဏဂုံတရဏဂုံသုံးပါးနဲ့တကားသုံးပါးနဲ့ဘောဟာမန်တိလကိုဟာမန်တိလကိုပြိတော်မူပါဖုရားပြိတော်မူပါဖုရားမဟာဝိဒာမိတံဝတိထသာမောမတိဘောရှင်စီရာဩတတဘဂဝတော်အရဟတ္တသမ္မာသမ္ဗုဒ္ဓတ္တငမောတ္တ

Ambi bau dan terangis sambi, tadi ambi, deman terangis sambi, tadi ambi, tangga terangis sambi. Tadi ambi, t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 adi tadi ambi, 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 Dana wara muni teka pedang yami. Kami itu meza sarawara muni teka pedang tamadi yami. Kami itu meza sarawara muni teka pedang tamadi yami. Buddha wada wara muni teka pedang tamadi yami. pemada dana yami. ပဉ္စ။သစ္စာပဉ္စ။နိဗ္ဗာနတ္တ။နိဗ္ဗာနတ္တ။ပစ္စယော။ပစ္စယော။ခောတု။ခောတု။ဒုက္ခဝံလူနနိဗ္ဗာန်သုံးတန်းတော်ချမ်းသာမှို့ချဆက်ဆက်ပြည့်စည်တတ်သောတိထရိဏဖရာတရားတန်္ဃာတိဟုတော်ကိုးကရာသုံးပါးနှင့်သတ္တကဝ။ပင်စင်ကတမ္မနာကတအင်္ဂါ၅ပါးနှင့်ပြည့်စုံသောတမန်သိက္ခာဘုဒ္ဓောအကြီးမြတ်ကိုအပမဒိနမမေမလျောမပေါ်သောသရီတရားဖြင့်ဗုဒ္ဓပတ္တံမြတ်စွာဘုရားသည်ချီးကျူးတော်မူလာအောင် တမ္ပါတိတာကိုစီကိုငါပြေဆုံးစေညာပါဘုရားအစီစဉ်1အရာတိလခေါဆောက်ติကြပြီဒီနောက်အစီစဉ်3အရာတရားဒေသနာတော်များ나 जा ကြံဖြစ်ပါသည်သူဖြစ်ပါ၍တိဇောရရှင်ဆရာတော်အရှင်သူမြတ်ကြည်ခေဘုရားဒီပြတော်များအာသနာချင်းမြောက်တော်အပြင်တရားဒေသနာတော်များဟောကြားပြီတော်မူဘယံခြေတော်ဥခိုက်တောင်းပန်ချော့တတ်ပါသည်ဆရာတော်အရှင်သူမြတ်ကြည်ခေဘုရား သာနာရ2564နှစ်ကောဇာတက်ကရ1380ခုခရစ်နှစ်2020ခုနှစ်နေဦးဓမ္မပူဇာတမင်ဖြစ်ရန်ကုန်တိုင်းဒေသကြီးအစိုးရဘက်မှကြီးမှူးကျင်းပတဲ့နေဦးဓမ္မပူဇာတရားလူဓမ္မတပည့်နိုင်ဒီနေ့တရားရဲ့အကောင်းဆုံးရော့နှစ်တွင်တဲ့အတူ တည်နေတဲ့လူလို့ပြီးကျင်ပါတယ်အချိန်간အကြောင်းအရတော့မစမနေကေမူလပဏ္ဏတာပါဠိတော်တန်တိခသုတ်နဲ့မဟာသတိပ္ပဏာသုတ်ကိုအခြေခံပြီးတော့ဟောมาဖြစ်ပြိမဲ့နေ့တည်းနဲ့တတ်တတ်ဆိုင်ဆိုင်အလုံးသိတဲ့ထင်တို့ဒီနာမည်လေးကိုပြီးလိုက်တာပါเนาะဒီတရားကိုဟောတဲ့အခါတရားမဟောမီမူလဓမ္မ deities ကဖြစ်တော်မူသောဖျားစီရေဂုံမူရောဖြင့်နမောတတ္တပဏာမကြီး၃ေါက် တရားဟောတရားနာပြိုင်သူရွတ်ဆိုပူဇော်ခြင်းပြဆက်လိုက်ကြအောင်เนาะနမောတတ်တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတောနမောတတ်တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတောနမောတတ်တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတော နှစ်ဦးတရားကိုနှစ်တွင်နဲ့အတူတစ်နေတဲ့လူလို့အမြင်ပြရတာကတော့ဒီလိုပါနှစ်တေးဆိုတာ72လားပြည့်လို့ရှိရင်တစ်ကပြန်စားပြီးတော့နှစ်ဦးနှစ်တစ်လို့သက်မှတ်လို့ရတယ်သက်မှတ်ခွင့်လည်းရှိတယ်အဲသက်မှတ်နိုင်တဲ့အထောက်အထားဖြစ်နေလည်းပဲဒီတລະတစ်ပတ်ပြန်ရောက်တိုင်းရောက်တိုင်းမနှစ်ကဒီ တိလဒီအချိန်မှာတွေ့ရတဲ့ပဝန်းကြီးရာတိဥဒ္ဓသွပင်ဗတ်မှန်ညအကုန်လုံးကိုတွေ့ရတယ်အဲ့တော့တစ်နှစ်ပြောင်းရတာတကယ့်အသစ်ဖြစ်လို့နှစ်ကိုနှစ်ဥကိုနှစ်သစ်လို့ခေါ်တယ်ဒါပေမဲ့နှစ်တွေကအသစ်အသစ်ပြောင်းဝင်ရှိရောလဲဥသေလို့လူတွေมาကြတော့ဆန်းလာပြေးလို့ရှိရင်တစ်ကပြန်စားပြီအသစ်ပြောင်းဝင်မရှိဘူးနှစ်ကအသစ်ကိုပြောင်းဝင်ပဲခန္ဓာကိုယ်ကြီးကတော့ ဆယ်နှလားတစ်ပတ်ပြည်တိုင်းတနစ်တနစ်ပို့ပို့ပြီးတော့ဟောင်းသွားသလိုခန်းစားရတယ်ဗောနော်အဲသူဖြင့်တတန်းထက်ဝက်ကြော်တဲ့အခါစဉ်းဥစ္စွန်းပို့ပြီးတော့သိရတယ်ဥစ္စွန်းဆိုရင်ဒီဆယ်နှလားတစ်ပတ်ဆယ်နှလားတစ်ပတ်ပေါင်အခုဆို95ကျီကြုံသွားပြီဆိုတဲ့အခါကျတော့အဲပြန်တက်မလာဘူးပြန်95နစ်စာကြီးအိုသွားတာရောဆရာတော့ပြောသလိုဆိုရင်ဒါဟာဘိုလ်ကြီးအိုကြီးလို့တောင်ပြောလို့ရရလိမ့်မယ်ဘာလို့လဲဆိုတော့ လောကတမစရာရအသက်60ဆိုရင်ပြင်စင်နာယူတဲ့လူအိုလေးဇင်းဝင်ပြီဆိုတော့ဦးစင်တော့95နှစ်တည်းရောက်ပြီဆိုတဲ့ကဖ oji oji လို့ပြောလို့ပြောရမယ့်အခြေအကြီးရောင်းတယ်အဲ့တော့တက်ကတက်တယ်လို့လူရည်အားကမတည်နိုင်ဘူးလားအဲ့လိုစဉ်းစားဆိတ်ကြည့်တယ်ဒီလိုစဉ်းစားဆရာလေးပေါ်တာမြက်ဆရာကပြောတယ်ဟုတ်တယ်ဒီနှစ်တည်းတက်လို့လို့တက်လာလို့ လူတွေကအိုးသွားတာရှိတယ်လို့လူမအိုးတဲ့အပိုင်းရှိတယ်လို့မအိုးတဲ့အပိုင်းလည်းရှိတယ်လို့အဲ့လိုဒီငကုလဖိတာလို့ဆိုတဲ့မြတ်စွာဘုရားနဲ့ဘဝပေါင်း900လောက်မိဘနဲ့သားသမီးတော်ဆက်ခဲ့ကြတဲ့အတွေ့အကြုံဖုရားနဲ့အတော်ရင်းနှီးဆုံးမဲ့ရရတဲ့ဒကာကြီးရယ်သူလည်းဖုရားကြီးကိုသွားတာအသက်ကကြီးလာတော့သူလည်းနှိမ့်နေတဲ့အတူတူမတက်နိုင်ဘူးနှိမ့်တဲ့တစ်တိုင်းတစ်တိုင်းသူကပြင်းပြင်းအိုးလာတော့ဖုရားရှိမသွားနိုင်တော့ သွားဝရခက်ခဲကျင်တော့တခါတော့ရအောင်တော့သွားလိုက်တယ်။သွားပြီးတော့သူကပုံမလင်းလျှောက်တယ်။ရှင်ဖျား။တပည့်တော်ကတနေ့ပိတဲ့နေ့အိုးနေပြီတဲ့။အရှင်ဖျားကြီးလာဖို့ဆိုတော့သိုက်ပြီးတော့မလွယ်ရတော့ဘူးတဲ့။အဲ့လိုဆိုတော့တပည့်တော်ဆင်းညနေအောင်တရားလေးတူတူဟောပါတယ်။အဲ့တော့သူပြောကျင်တာကတော့ဒီလိုပဲနှစ်တည်းတက်ပေမဲ့လူတွေကအိုးနေကြတော့မှလား။နှစ်တည်းနဲ့အတူတက်နိုင်တာမျိုးကမရှိဘူးလား။ အကြွတ်ပြနေတဲ့ <li> လေးရှိရင်ရှင်ဗျာဟိုတပိတော့ကိုတူတူခေါ်ပေးစမှာပါဘုရားလို့ရှောက်တဲ့သဘောပါပဲဖီးရားကလည်းသူကတူလိုရှောက်တော့တကယ်ကမှတူတူလေးခေါ်တာတင်နာဤဂါဗဒီကဲဒါဖြင့်မှတ်ထားကြဤအတုရကာယတမေတ္တောစိတ်တဏ္ဏအတုရဘုဒ္ဓတိငါယုတ်ခန္နာကိုကြီးကအိုးလာဟောင်းလာပြီမဲ့စိတ်တဏ္ဏအတုရဘုဒ္ဓတိအဲဒီကစိတ်ဆိုတဲ့နန္ဒီယကတော့ မောအမောင်းမနာအောင်နှလုံးသွင်းမြစ်ပြေရောလို့ဆိုတော့အဲ့ကွက်တိပြန်လာတော့ပြန်လာတာဗောလေဒါဘာလို့အဲ့ဒီမှာဒီနေ့အဲ့ဒီမောမအောင်မနာအောင်ပြောင်းလဲပုံပြောင်းလဲနေအကြောင်းကိုဟောမှာပါပဲအဲ့တော့ပรมဆိုးသဘောပေါက်ပြရကကွက်ခန္ဓာကိုတွေမှာဟိုတနစ်တနစ်ပြောင်းနိုင်ဟောင်းဟောင်းသွားတဲ့အပိုင်းရှိသလိုတနစ်တနစ်အတိတ်ကူးတိုင်းကူတိုင်းနှစ်တင်နေသူ the 9เนี่ยประมาณ2 3ရှိတယ်ဆိုပြီးတော့2မျိုး2စားရှိတယ်ပေါ့ဗျာเนาะဘာလဲဆိုတော့ဓာဥစ္စဏဗုဒ္ဓဘာသာဝင်นี่တိတ်ပြီးသားပဲลุขณนาโกဆိုတာยุทธยาရେนันทยาရେอาชีกันทยา3ขุนเนี่ยตีษัถะล่ะไอ้ခုเดิมมาพญาก็อารุรกาหตเมตตโรเด้ยุกขนาโก जी ก็တော့ฮ้องดัดๆမျိုးဆိုတော့ฮ้องมาเว้ยตึดหลุย่าราพอหูဆိုတော့เอราก็เนี่ยติบไปมาฮ้องตัวได้ အပိုင်းပေါ့ပါလဲဆိုတော့ယောကနာကူကြီးเนาะဒါပေမဲ့ယောကနာကူကြီးဟောင်းပြီပဲမဟာအောင်အမြဲတည်းနေအောင်ပြုပြင်လို့ရတဲ့အပိုင်းလည်းရှိသေးတယ်အဲ့ဒါပါဆိုစိတ်တန်နာအတူတံဘုတိယနာဆိုတဲ့စိတ်ကတော့တည်နေအောင်ပြောင်းလို့ရတယ်တဲ့အတော်ဆုံးကဒီအကျိုးဖြစ်တော့ဓမ္မကြီးတွေပေါ့เนาะဒီ ကိုယ်ကတ गाई တွေလဲအတူတူပဲဟိုတိတ်အောင်ပြောင်းလို့ရတဲ့အပိုင်းနဲ့ပြောင်းလို့မရတဲ့အပိုင်းကိုခွဲခွဲပြားပြားနှားလေသိချင်းပြောင်းလို့မရတဲ့အပိုင်းကယုတ်ပြောင်းလို့ရတဲ့အပိုင်းကနံဘာဖြစ်လို့သော်တော်အစစ်တော့ဟာဒီပြောင်းလို့မရတဲ့ယုတ်ရတော့အများနဲ့အသက်ဖို့ကြိုးစားတယ်မနေ့ကညနာကိုကြီးပြောင်းအောင်ဆေးတာကိုကညနာသက်တယ်လို့ခေါ်တာအဲညနာကိုဆေးကြောရင်ညနာသက်တယ်ဆိုရင်ဒီကုလုံးယေရှုရေလဲကုလုံးသက်တယ်လို့ပြောမှပဲ ဒါပေမဲ့အဲဒီယုတ်ခန္ဓာကိုကြီးကဘလောက်ပဲစေကျော်သုတ်တင်နေနေတစ်လို့မရဘူးတနေ့တည်းတနေ့တလတဲ့တလတနေ့တည်းတနေ့ဟောင်းဟောင်းလိုက်နေမှာပဲဒါပေမဲ့ယုတ်ခန္ဓာကိုကြီးကတစ်လို့မရပြီပဲတဲ့ဖခင်ကနန်းခန္ဓာကိုကြီးကတော့တစ်ချင်ရပါတယ်တစ်လို့ရတယ်တဲ့နော်ခုနကကြွတ်ကြွတ်ပြားပြားတည့်စစ်ချင်တယ်ဆိုတာဥစ္စေတော်ကတစ်လို့မရတဲ့အပိုင်းကိုအထက်ထက်တစ်ဖို့ကြိုးစားရတယ် ရင်နဲ့ဆေးုံနေမကဘူးဆေးမိတ်ကတ်တည်းပါရိပါဘာဝိုင်းကူပြီးတော့သစ်ဖို့လဲကြိုးစားနေပုရားကဘာလို့နဲ့ကူကူမရဘူးတကယ်တကယ်သစ်လို့ရတာကဘာလဲဆိုရင်ဟိုစိတ်ကိုတော့သစ်လို့ရတယ်အဲ့ဒါသစ်လို့ရတဲ့အပိုင်းကိုဘယ်လိုသစ်ကြမလဲအဲ့ဒါလေးကိုဦးဇင်းတို့မြတ်စွာဘုရားကခုနမရှိမနေကေတန်လိခတုတ်ပါဟောပါတယ်ဒီတန်လိခတုတ်ဆိုတာမူလဓမ္မသဝနာပု ပုဂ္ဂိုလ်ဖြစ်နေရှင်သာရိပုတ္တရာရည်ညီတော်ဖြစ်တဲ့မဟာစုံနာထေမထေမြတ်ကြီးကဖေရရှင်ကိုလျှောက်ထားတာပါလျှောက်ထားတဲ့ဏီတန်းအကြောင်းလေးကရှင်ဘုရားလောကထဲမှာအမမအယူဖြင့်လက်ခံယူဆကြတဲ့မိစ္ဆာယူဆရေအများကြီးရှိတယ်ဘုရားတဲ့အတ္တဝါဒနဲ့ပတ်သက်တဲ့အမားတွေကလောကနဲ့ပတ်သက်တဲ့အမားတွေကအများကြီးရှိပါတယ်အဲ့တော့အဲ့ဒီအများအမားတွေနဲ့ပတ်သက်ရေ တချို့တော်တော်များများတချို့တော်တော်များများဆိုတော့မထင်များကြီးအတွေ့အကြုံတော့သူ့ပတ်ဝန်းကျင်တွေကရဟန်းငယ်လေးတွေကအော်ဒီမှားဝေးတဲ့ဝါဒတွေကိုအဲ့ဒါကြီးအမှားနေပါခွာအဲသူတို့ဆင်ញင်လိုက်ရင်ပြစ်တော်ပါဘီတို့မှာအမှားကျင်းတော်ပါဘီလို့အဲ့လိုယူဆနေပုံရတယ်အဲ့ဒါနေပတ်သက်ပြီးတော့ရှင်မာစုန်နာမြတ်စွာဘုရားကိုရှောက်တာအရှင်ပြအဲ့ဒီအမှားတွေနေပတ်သက်လို့တဲ့ရဟန်းကြီးဆင်ញင်လိုက်ခါညက်တဲ့ဒါကြီးအမှားတွေပါခွာလို့နှလုံးသွင်းလိုက်ရုံးလေ အဲ့ဒီအမားတ the ွေလုံလုံကင်းသွားပြီအဲ့ဒီအမားတွေကိုဖယ်ရှားနိုင်ပြီလို့ဆိုနိုင်ပါလားခင်ဗျာလို့သူလွှောက်တာပါအဲ့တော့ညဇာဖျားကလည်းအဲ့ဒီလောက်နှလုံးသွင်းကမြန်နေမရဘူးသူဒီအမားတွေကဒီခနာကိုကြီးကိုဆွဲမိပြီးတော့ဖြစ်နေတယ်ဒီကံကူကြီးမှာဆွဲပြီးတော့ကိမ့်နေတယ်ဒီခနာကိုကြီးတည်းမှာပဲထပ်ထပ်ဖြစ်နေတယ်ဆိုရင်အဲ့ဒီခနာကိုကြီးကိုနေတ္တမတ်မ ဒါငါဥစ္စာလို့သိမ့်ပိတ်ထားစရာလည်းမဟုတ်ဘူးနေတော့ဟမသည်ဒါငါပဲလို့မာနာထောင်ရွာစရာလည်းမဟုတ်ဘူးနမေတော့အတာဒါငါရဲ့အနစ်တာရအပိုင်အခိုင်မဲလို့စွလန်းသိမ့်ပိတ်ထားစရာလည်းမဟုတ်ဘူးလို့တမ္မပိညာပတတော်တဲ့အဲ့ဒါတကယ်ကိုယတဘူတကြကြတိတယ်ပြင်ဉန်းနဲ့ပိုင်းရှာသိပေးလီတော့မိယာကိုဖယ်ရှားလိုက်နိုင်မှာအဲ့ဒီအမှားတွေလည်းဘာဖြစ်အောင်လို့ เก่งดําเหมะะนะลงทว้งกาญจ์อพอหูตะเกะลุกะตั๋งซาเจอายุตะคุกุกุอายุมปิ่วปิ๊ดอะสันเตยริยะริต่ายออรูปสันณียะริเสือเนี่ยแหละไปไอ้อม้าริอม้าริกุหมี่ปิ่วปิ่วปิ่วผิดบ่นี่แหละเอกิเลสตาริกิ้นตวาบิโลไม่สนหน่ายอรูปสันณียะบิโลเลยไม่สนหน่ายอะดิเพญษิพยาดิเพริอะนี่อม้าริยากิ้นล่ะอะดิเพริสิทธิ์แท้มาอะ အမှားကင်းတဲ့တကယ်အတိတ်အစ်သွားစိတ်တွေဖြစ်ပေါ်လာအောင်ဘယ်လိုလုပ်အောင်မလို့ရှောက်ထားပါပဲเนาะအဲ့တော့အဟောင်းတဲ့အတိတ်ကိုပြောမယ်ဆိုရင်ဒီနေရာမှာဥစ္စာနဲ့ဖတ်တတ်ပါသေးတယ်ဒီကိလေသာတွေလို့ဆိုရတာတန်ត្រာအစတွေကအဝိဇ္ဇာတဏ္ဏဥဆောင်တဲ့ကိလေသာတွေကဥဆောင်ပြီးတော့ဖြစ်ပေါ်လာတာဆိုတော့အလွန်ဟောင်းတာပဲဘယ်တော့ကြာခဲ့ပြီတုံးတောင်းဆိုတာတော့ပြောလို့မရအောင်ဟောင်းနေအဲ့ဒီတရားတွေဟောင်း တရားဟောင်းနေလွှမ်း మో နေသည်ပြ๋าဒီပုဂ္ဂိုလ်ရစိတ်ခံလည်းဟောင်းနေတယ်အဲ့လို့သို့ယုတ်ခန္ဓာကိုလည်းဟောင်းနေစိတ်ခန္ဓာကိုစိတ်စိတ်ကလည်းပဲစိတ်ခန္ဓာกว่าပဲเนาะနာမိတ်ခန္ဓာလေးပါလဲဟောင်းနေတယ်ဆိုရင်ဒီပုဂ္ဂိုလ်ဟာညစ်တိဘယ်လောက်တိတိသူကတော့ဘာပြောရောဟောင်းရင်ဟောင်းနေပဲအဲ့တော့ညစ်တိနေတူတိချင်ဘာလို့အဲ့လို့ဆိုအဲ့ဒီစိတ်ခန္ဓာကိုမှာတန္တရာအစတဲကပါရတဲတရားဟောင်းကြီးတွေဖြစ်တယ် အဘိဇတနာဒါပါတော့အလုံးသိနေတဲ့အတန်စီလောဘတတမောဟဥဆောင်တဲ့ကိလေသာတွေကိုဖယ်ရှားပြရမယ်ကိလေသာတွေကိုဖယ်ရှားလည်းစီရင်တရားအသစ်တွေပေါ်လာမယ်လို့သလိုဆိုတာပါတန်လေးခပြိယယအိတခောပနာဝောစုံနတန်လေးခကတဏီယပရေဝိင္ဒကဘွေတန်ဒီမယံပနာအဝိဟေတာဘွေတာမာဒီတန်လေးခကတဏီယဒီပါဠိလေးဒီဒီပုံပဲရောမှာပဲပြီးရင်တော့ ဒီပြះထောက်ပြတဲ့လောကရဲ့အမှား44ခုအကြောင်းကိုလည်းပြောပါမယ်။အဲဒီတရားဥစ္စာလေးကိုねပတ်တယ်လို့ဥစ္စေတော့သဘောပေါက်ဆရာရှိပါလေ။တန်လေးခေါကိလေသာတွေကိုတဖြည်းဖြည်းခေါင်းပွားပြီးတော့ဖယ်ရှားပြရမယ်။ဘာလို့ဘာလို့ဖယ်ရှားရလဲဆိုတော့တရားတွေ့အောင်လို့ဖယ်ရှားနော်အစ်တရားကိုတွေ့ဖို့ဆိုရင်အအောင်ဖြစ်တဲ့ကိလေသာတရားတွေကိုဘာလို့ရအောင်နော်ဖယ်ရှားပြရမယ်လေ။ အဲ့ဒီစကလုံးလေးကိုလည်းဥစဉ်ဗောတ္တပဒတွေတဘောပေါက်တယ်ပေါက်ဖို့တော်တော်လိုအပ်တယ်သိတ်ကိုအရေးကြီးလိုပါဗောဓရပဒတော်တော်များများပဲဥစဉ်ပာဝန်ကျေမှာလည်းရှိပါတယ်ဥစဉ်နဲ့ရည်ညီးတဲ့တရားဓမ္မတွေလည်းရှိပါတယ်ဒီမှာတရားရှာတယ်ဆိုတဲ့စကလုံးငါလည်းခက်စားနေတာပဲเนาะအဲတရားအထုတ်တယ်ဆိုတာလည်းအလုံးကနားလည်ထားတယ်အသုံးနေတဲ့စကလုံးပဲတကယ်လည်းတရားရှာတယ်တရားအထုတ်တယ်လို့ပြောနေပါတယ် ဒါပေမ <Yes. S 1> so ဲ့အဲ့ဒီစကားကိုစကားအတိုင်းပဲနားလည်တယ်ခဲ့တော့တရားရှာတယ်ဆိုတော့တရားကိုလိုက်ရှာတယ်လို့အောင်းမိတယ်သူတို့ချင်းနေပုံရတယ်အဲ့ဒါတရားကြီးကိုတွေးဖို့ပဲကြိုးစားနေတယ်တရားရှာတယ်ဆိုတာတကယ်တမ်းမဘလို့ရတယ်လို့မသိဘူးတစ်ခါတစ်ခါဥစ္စာချိမေးတယ်ဒီပြေတော့တရားတွေအားထုတ်တာလဲအချိန်ပေါင်းများနေပြီဗျာတရားလည်းမတက်ဘူးလေတရားတက်မတက်တရားမတက်ဘူးဆိုတော့တရားအစ်တည်းတော့မလာဘူးပေါလိအဲတရားတို့တို့တက်မတက်ဘာကိုเสียမှာကိုမသိဘူး အဲ့တော့ဒီမှာတန်လေးခတ်တုတ်ဆိုတာကအဲ့တရားကိုသူကြီးတရားကိုဖုံးလွှမ်းထားတဲ့ကိရေတာတွေကိုဒီပြေဘောင်းလို့ဘ้าရာကနေပြီးတော့ကိရေတာတွေကင်းကွာသွားလို့ရှိရင်နောက်ဆုံးမှာတရားတွေမြင်လို့သူတို့ဟောလို့တာပါဒီတန်လေးခတ်တုတ်ကအဲ့ဒါဆိုတော့နောက်မှာတရားရှာတယ်ဆိုတဲ့စကလုံးကအကြောင်းယရဏ24ရယ်ရှာတယ်ဆိုတဲ့စကလုံး ਨੇ အိဗယ်နေနေတူပါရယ်เนาะအလုံးကြားဘူးရပါပါအကြောင်းယရဏ ရှာတယ်တူဖို့ရယ်ကြောင်းမြရဏတူတယ်ဆိုတာတကယ်ပဲကြောင်းမြရဏတွေကိုတူရတာလားဆိုတော့မဟုတ်ဘူးကြောင်းမြရဏသွားတူရင်ကြေးကမဟုတ်ဘူးပယ်ရလဲအောင်လားကြောင်းရရဏတူတယ်ကြောင်းမြရဏရှာရဆိုတော့အဲ့ကြောင်းမြရဏတွေကိုဖုံးနေတယ်မြေတွေကြောက်ခဲတွေသလဲတွေရွှွင့်နေကိုဖျက်ရှာပြတာအဲ့အဲ့တွေကင်းစင်အောင်ဖျက်ရှာနေရင်ကြောင်းမြရဏကပေါ်လာပါအဲ့ဒါကိုမတိပဲနေဟိုဖုံးနေတာကိုမဖယ်ပဲနေ เจ้าเมยรณาကိုတွေ့အောင်မရှာနိုင်ဘူးခုလည်းပဲတရားယရณาကိုတွေ့ဖို့ဆိုရင်တရားယရณาကိုလိုက်ရှာလို့မရဘူးအဲ့ဒီတရားယရณาကိုဖုံးနေတဲ့ကိလေသာဆိုတဲ့အဲရှွတ်နှုံးနေဟာအဖုံးနှန်းနေအကုန်လုံးပေါ့เนาะမြေတွေရှွတ်နေကြောက်တွေကိုဖယ်ရှားပြန်ပါအဲ့တော့သူပြောခြင်းတာကတော့ဟိုတရားတက်မတဲ့ဆိုတာတရားကိုကြည့်ပြီးတော့ ဆုံးပြမှာမဟုတ်ဘူးမတရားကိုကြည့်ပြီးတော့ဆုံးပြမှာအဲ့တော့ကျောင်းမြရဏနဲ့နိဗ္ဗာန်မီဘူးလားဆိုတော့ကြောက်တုတဲ့လူတွေသိတယ်မြေကြီးကိုစာဖြူရံနေပြီးတော့အခုမှပေါတုတစ်ချက်နှစ်ချက်ပေါက်တာမင်းကျောင်းမြရဏတို့ကနိဗ္ဗာန်လို့သူတို့မေးမရဘူးသူတို့သိတယ်ဘယ်ချကျရင်ဘယ်ခါကျရင်ကျောင်းမြရဏတို့ကနိဗ္ဗာန်လဲဆိုတော့အဲ့ဒီပြည်ကြီးအပေါ်ကဖုံးနေတဲ့အဲးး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 း မနေ့တည်းဒီတိုင်းပဲဦးစစ်လို့ပဲတရားတက်မတက်ဆိုတာဖုံးနေတယ်ကြိလက်သားတွေဘလောက်ควာသွားပြန်လဲကြိလက်သားထူစားကြီးတွေควာပြီးတော့ပညာနဲ့နဲ့ ਪਰ မတ်အကူတော့ရောက်လာပြီဆိုလို့ရှိရင်တော့တရားတွေ့ကိုနည်းနည်းနှိမ့်လာပဲအဲ့တော့တရားတက်မတက်ဆိုတာတရားကိုကြည့်ပြီးတော့စုံပြမလို့မတရားလျော့မလျော့ကိုကြည့်ပြီးတော့စုံပြတယ်မတရားမှုတွေဘလောက်လျော့သွားပြန်လဲမတရားမှုတွေလျော့သွားရင်တရားမှုကြီးအတွက်နေရာရလာပါတယ် အသက်တည်းဆိုတာအဲ့လိုပါပဲအသက်တရားတွေနေရာရသွားတာအသက်တရားတွေနေရာရဖို့ဆိုရင်လည်းပဲအသက်တရားဒီတိုင်နေရာဝင်လို့ရုံနဲ့မရဘူးအဟောင်းတရားတွေကိုဖျက်ရှာပြရတယ်အဟောင်းကနေရာဖယ်မပေးတဲ့မြတ်အသက်တွေနေရာမရှိဘူးအသက်တွေနေရာမရှိနေရာမတည်နိုင်ဘူးတအားဆိုတော့ဒီအခုဗမာနိုင်ငံတော်ကြီးမှာအဲဒီမိုကရေစီကစ်တဲ့နိုင်ငံတော်ကြီးအခုအပြောင်းလောက်မယ်လို့ပြောတယ်အခုစီပြောင်းစီလို့ထအောင်လို့မရဘူးအဟောင်းနေရာနေရာဖယ်ပြင်မယ်အဟောင်းဆိုတာက ဒီခေဟောင်းစနေဟောင်းနေမှာဘူးလူတွေမှာရှိတဲ့အတွေးဟောင်းအကျင့်ဟောင်းအဲအားတွေအကုန်လုံးဖျက်ရမှာပဲလူတော်တော်များများအခုလက်ရှိကြုံနေရတဲ့အခြေအနေအရရပေါ်မှာပေါ့လူငွေစီးပွားရေးချမ်းသာရေးအဲအကုန်လုံးမှာပဲမကျေနပ်ဘူးအဲ့ဒီမကျေနပ်မှုတွေအကုန်လုံးကိုဦးဇင်းတို့ဝိပါကဝုတ်လို့ခေါ်တယ်အဲ့တော့ဝိပါကဝုတ်တီကင်းကျင်လို့ရှိရေဝိပါကဝုတ်တီကိညာဆိုဆိုပြီးဝိုင်းဆူတောင်းနေလို့မရဘူး why ออပြီးတော့ဝိပါကဝိသင်ရေထိုရင်းออလို့လဲမရဘူးအဲ့ဒီဝိပါကဝတ်ဆိုးကြီးဆိုတာဘာကြောင်ဖြစ်လာတဲ့လေအကျောင်းပြောတော့ကံမဝတ်ဆိုရယ်လူတွေရဲ့အပြုတ်မှုမှားတယ်အဲ့တော့လူတွေရဲ့အပြုတ်မှုမှားတယ်ကိုမဖယ်ပြေးတဲ့မြာဝိပါကဆိုတော့ဝတ်ဆိုးကြီးဘယ်တော့မှမကင်းနိုင်ဘူးဒါဒီဟာ why ออဆန္ဒပြလို့မရဘူး why ပြီးတော့ကိုမိမိတို့ရဲ့ပြောဆိုပြုမှုတွေအဲကံမဝတ်တွေကိုပြင်ပြစ်မှာ ကမ္မဝုကအကုတ္တကမ္မဝုဆိုရဲအဆိုးစားဖြစ်ဝိပါဝိပါကဝတ္တိကလည်းအဆိုးပဲပြပါပဲအဝိပါကဝုကိုအတောင်းစားရခြင်းကမ္မဝုဆိုရဲလူတွေရဲ့အပြောအဆိုပြမှုတွေကိုကိုခြင်းတရားကစပြီးတော့အကောင်းစားပြန်မှာဒါပေမဲ့အဲ့ဒီကမ္မဝုတိကောဘာကိုအချိန်ဖြစ်တာလဲဆိုတော့ဖေကကိလ ita ဝုအထူးဖြစ်အဆိုးစားကမ္မဝုအဆိုးစားအကုတ္တလို့ခေါ်တဲ့ကဏ္ဍညာ ကိလေသာရံဖြစ်တော့အဲ့ဒီကိလေသာတွေကိုဖျားခွာဖြစ်ပါတယ်အဲ့တော့ကိလေသာတွေကိုခွာခြင်းကိုဘယ်လိုခွာအောင်လို့ပြောလဲကိလေသာကိုခွာခြင်းလည်းအဲ့ဒီကိလေသာကြောင့်ပွားလာတဲ့ကံမဝတ်တွေကိုတဖြည်းဖြည်းဖြုတ်ပြစ်ချင်းမှာဖြုတ်ပြစ်ချင်းပြန်ခွာလို့ရပါတယ်ဆိုပြီးတန်လိခတုတ်ကိုဟောတာအဲ့ဒီမှာဒီကိလေသာ70ပါးဆိုအခြေခံပြီးတော့လူတွေအမှားမှအယွင်းတွေရှိတဲ့ကံမဝတ်အမှားပေါင်း40နဲ့4မျိုးရှိပါတယ်အဲ့တော့ ဘရေဝိငကဘွေတန်တိမယာပနာအဝိဟင်တာဘွေတာမာတိပထမဆုံးအမှားကတော့လောကကိုသိက္ခိုဒုက္ခပီးနေတယ်သူများတွေကိုညှဉ်းဆဲတဲ့ကိစ္စကြီးပဲအားလုံးလည်းသိနေတယ်အဲ့ဒီညှဉ်းဆဲဖို့ကြောင့်လူပေါင်းများစွာကိုယ်ကြီးမချမ်းသာခြင်းစိတ်ကြီးမချမ်းသာခြင်းဖြစ်ရတဲ့ဆိုလို့ရှိရင်ဘာဖြစ်လို့လဲသူများကိုညှဉ်းဆဲလို့တဲ့ဒေါသကိလေသာကြောင့်လည်းဖြစ်နေတယ်သူများပစ္စည်းကိုမတရားယူလို့သိမ့်ပိုက်လို့တဲ့လောဘကိလေသာကြောင့်လည်းဖြစ်နေတယ် ဒီလိုဉာဏ်ဈေးမှုအကုသိုလ်တူရဲ့အကျိုးဝိပါကဝကိုဝဆိုးကြီးကိုမသိတဲ့မောဟကိလေသာကြီးလောက်ကြောင်းလည်းဖြစ်နေနေတခြားပေါ်အဲ့ဒီရဲ့အဆွဲပွားဖြစ်တဲ့မာနဒိဋ္ဌိဆိုတဲ့ကိလေသာကြီးအောင်ဖြစ်တာဆိုရင်အဲ့ဒီကိလေသာကြီးကိုပယ်ဖို့ပထမဆုံးကလောကယာအမာတွေကိုမြင်အောင်ကြိပါဘာမာဘာဆိုရင် အမန်ကိုတွေ့ရနေပြီအမားကိုတော်တော်များများတွေ့ဘူးကြလိမ့်မယ်လို့ဒီမှာလဲအမားတွေ့ရင်မလာကြမလို့အဲ့ဒါဥစဉ်တော်ဗမာပြည်သားတွေတကယ့်ကိုခေကောင်းစနေကောင်းကြီးကိုပြောင်းလဲကျင်းပါဆိုတဲ့ကြွကြော်နေတယ်ပြောင်းလဲကျင်းပါတယ်လို့ကြွကြော်နေတယ်ဗမာပြည်သားတွေဒီတန်လခတော့မှာဖျားပေးတဲ့ဤကိုတိတ်ကိုအတူယူစေခြင်းလို့ဥစဉ်ဒီတက်ကိုဒီတက်ကိုဟောတာပါဥစဉ်တော်မှာကအရင်ကမကောင်းတဲ့လူတွေရဲ့မကောင်းတဲ့အလုပ်တွေကိုတွေးတယ်ဆိုရင်မလာကြလဲဆိုအဲ့ဒီလူတွေဝိုင်းเสียလိုက်ကြတာပဲ ພະຍາຈင် ག་ ເອဲ့ລະເລົ່າຫນີໂນນິຄຶຈິປ່ຽນຕໍ່ມາບໍ່ບໍ່ລະອະທິດອະພິດນະປ່ຽນເລ້ຕໍ່ມາບໍ່ບໍ່ໄປເລົ່າເລົ່າຍເລົ່າຫມໍລະຊິປະເຣວີຫິນຕາພຸເຕັນດີມຽນບະນາອະເວີຫິນຕາພຸເຕມາຕຣຸກວ່າຫຍິ່ນເຊຈິຫຍິ່ນເຊບິງາດດຸກວ່າເອີອີ່ຫຍິ່ນເຊຫມູສຸດແລອະພິອະພຸຫມູຊູຍີດີກິນຕ້ານຊິຍາມເດອ້າຍເລົ່າກົກູໃສ່ແທ້ມາອຂັນມາສົງພັດໄລບາອະປ່ຽ ဘာပြ ne, he, si um, u, am u, ami, ေ di, di di, ာသလဲမကောင်းတဲ့အဟောင်းတွေရဲ့နေရာမှာသူကတော့အဲ့ဒီမကောင်းတဲ့အဟောင်းမျိုးတွေဘယ်တော့မှမဖြစ်စရာဆိုတဲ့စွန်ပြချက်ကိုပထမဆုံးစပြီးတော့ချလိုက်ပါအဲ့လိုချနိုင်ဖို့ဆိုရင်လက်ရှိဟိုကြုံတွေ့နေရတဲ့ဝိပါကဝဆူတွေရဲ့အခြေခံဖြစ်တဲ့ကမ္မဝဆူတွေကိုသိသိချာချာမြင်အောင်ကြည့်ရမယ်သိသိချာချာမြင်အောင်ကြည့်ဖို့ဆိုတာဒီအပြောင်းလဲတစ်ခုပါဥပဇေတော့အဲ့ဒီ အ제ကြီးဈေးဆောင်ကအခက်ခဲလေးမျိုးကာဆစ်ကြတယ်။ဘာလဲဆိုရင်တော့အမှားလိုက်အမှန်ကိုစစ်စစ်ရကောင်းမှဦးဇေလိုမသိဘူး။စစ်စစ်ဖို့ခဲရင်နေလေ။ဟိုဒီရှင်ရတိသဝန်သားဆိုတဲ့ရှင်ရီကတော့အဲ့ဒီအခက်ခဲလေးကိုသူကလင်္ကာလေးနဲ့ရေးထားပါတယ်။မှားမှန်အဖြစ်စစ်ပြီခဲတော့လူရည်အမှားနဲ့အမှန်ကိုစစ်စစ်ဖို့လေအတော်ခဲရတယ်။မစစ်စစ်တတ်တာလည်းဖြစ်မယ်။မစစ်စစ်မစစ်ရဲတာလည်းဖြစ်ချင်း။ ဖြစ်မှာပဲဗပါပိပ္အဲ့ဒီခဲကြီးအဲ့ဒီခဲခဲကြီးခန်းနေပြီဆိုဒီခဲကြီးခန်းနေရှေ့တိုးလို့မရဘူး रे ဆရာတော်ကြီးအုံတုံးတယ်ဆိုရင်တော့ဒီခဲကြီးသာပါတော့အမှားနဲ့အမှန်စီစစ်ဖို့ခဲနေရတယ်။ဒီကျုပ်အဲ့ဒီအမှားနဲ့အမှန်ကိုစီစစ်တော်စီစစ်တယ်စီစစ်ရကောင်းမှဖြစ်တယ်ဒါပေမဲ့အမှားနဲ့အမှန်ကိုမခွဲရတတ်ဘူးဝေဖန်ပြီးတော့မတိတတ်ဘူးအဲ့ဒီခဲရည်မူကြီးအဲ့ဒါကိုဆရာတော်ကအမှားအမှန်ဝေဖန်တိခဲတုံးတယ် ခွဲကြအကောင်မတိမိမဲ့ဝေပန်တိဖို့လဲခဲနေဘယ်ခဲနေပဲခံခံကဲခံနေသည်များရှစ်တူလို့မရဘူးလေဆရာတော်ကြီးတော့ကနော်အဲနံပါတ်2ခဲကအမှန်အမှန်ဝေပန်တိခဲတော့တချို့ကအမှန်နဲ့အမှန်ကိုဝေပန်ပြီးတော့တိတယ်ဓာတ်ရတော့အမှားကြီးဒီလူတွေလုံနေရတော့အမှားကြီးဒီလို့ရကြီးကတော့အမှားကြီးပဲလို့တိတယ်ဒါပေမဲ့အဲ့ဓာကြီးကအမှားကြီးဘယ်လိုမှမှန်မယ်လို့ကြတော့မပြောပြပြန်မှန်မှန်ဝေခွဲပြောခဲဖြစ်တော့လေ အမန်းနဲ့အမန်ကိုဝှကဲပြီးတော့ပြော ሁ လေခဲနေတယ်။နောက်တော့တကယ်ကိုအခဲဆုံးကတော့တတော်အဘကောင်းတာ။အမန်းနဲ့အမန်ကိုသူဝေခွဲပြီးတော့သူပြဖို့တော့ပြောတယ်။ကိုကိုတိုင်ကအဲ့ဒီအမားကိုဖဲပြီးတော့အမန်ကိုကျင့်မှုကြတော့အမားလှအမန်ကျင့်ခဲတုံတဲ့။ခဲလေးချက်ပေါ့နော်။အမန်မန်ဝေခွဲစစ်ပြီခဲတုံ။အမန်မန်ဝေပန်တိခဲတုံ။အမန်မန်ဝေခွဲပြောခဲ့ပြီးတုံ။အမားလှ အမှန်ကျင့်တဲ့သူအမှန်မှသိရတဲ့အမှားကိုပယ်လန်းပြီးတော့အမှန်ကိုကျင့်ဖို့ခဲရင်လေအဲ့လိုကျင့်ခဲနေတယ်များအပြောင်းလဲဆိုတာမဖြစ်နိုင်ဘူးအတိတ်ဆိုတာမဖြစ်တတ်ဘူးအဲနစ်တည်နေတဲ့အတူတည်နေတဲ့လူဘယ်လိုမှမဖြစ်နိုင်ဘူးတက်စီရင်တော့အခုနခဲလေးချက်ကိုရဲလေးချက်နဲ့ကြော်ဖြတ်ပြမယ်ရဲလေးဆိုတာမှန်မှန်ဝေခွဲစိရဲ့စီရမယ်အမှန်မှဝေပန်းပြီးတော့ သိရတဲ့ရမယ်ပြီးရင်အမှားနဲ့အမှားကိုဝေဝံပြတဲ့အတိုင်းဝေဖန်ပြီးတော့ပြောလေပြောရရမယ်နောက်ဆုံးအရေးကြီးဆုံးကတော့အမှားလှအမှန်ကျဲစေအမှားကိုပြန်လာပြီးတော့အမှန်တည်းကျင့်ရတဲ့တတ္တိရှိရင်လူတိုင်းဟာမြဲတွတ်သွားမယ်အဲကိကြီကလုံးဝပြောင်းလဲလို့ရတယ်အဲ့တော့ပြောင်းလဲလို့ရဖို့အတွက်အရေးကြီးဆုံးအားကရဲလေးချက်ပဲမှားမှဝေခွဲ စိဖိုလ်ရဲစီမှမံဝေပန်တိရဲစီမှမံဝေခွဲပြောရတတ်စီအမှန်လားအမှန်ကျင့်ရဲစီသွေတရမဲခုနိဂူလည်းပဲအမှားတွေကိုပြန်လာပြီးတော့အမှန်ကျင့်ရဲဖို့ဖရကလောကမှာကျွလုံလေးရှိတဲ့အမှား44ခုပြောရတယ်နံပါတ်1ကဝိဟင်တကသူတပားကိုညှင်းဆဲနေတဲ့အမှားပန္နတိပါတာသူ့အသက်ကိုတတ်ချင်းဆိုတဲ့အမှားအရိဏဓာယီသူများပြည့်စည်ကို မတရားလူသိန်ပတ်ချင်းဆိုတဲ့အမှားအပြစ်မှားဇာတိရုံညာတဲ့အကျင့်ကိုကျင့်ခြင်းဆိုတဲ့အမှားမုသားဝါဒီလိမ်လည်ခြင်းဆိုတဲ့အမှားအဲပိတုနာဝါစာတိောက်နဲ့တိောက်ဒုံတိုက်ခြင်းဆိုတဲ့အမှားဖ ృత ဝါစာဆဲရေးတိုင်းထွာရုံညာတဲ့စကားကိုပြောခြင်းဆိုတဲ့အမှားတမ္ပပလပာအတင်းအဖျင်းပြောခြင်းဆိုတဲ့စကားအဘိစ္စာသူများပြည့်စည်မတရားယူဖို့ကြိုးစားနေတဲ့အမှားပေါ့ ပြပါတာသူများကိုပြစ္စည်းစုရတယ်အမှဒါကတော့ဘုဒ္ဓဘာသာဝင်တွေတော်တော်သိပါမှာဒုစရေ10ပါးပါပဲနော်ဒုစရေ10ပါးဆိုတော့အမားကြီးကိုတွေ့ရင်တည်းသူများတွေပဲကျွလွန့်ကျွလွန့်သူများကျွလွန့်နေတာကိုပဲတွေ့တယ်ကိုကိုတိုင်းကဘယ်ပဲကျွလွန့်မိရတာဖြစ်နေနေသူများကျွလွန့်ရင်လေသူများကိုအပြစ်ပြောနေကုန်လည်းပြောင်းလဲသွားဘူးကိုကိုကိုယ်တိုင်းကျွလွန့်မိလည်းပဲငါဒါတွေကျွလွန့်မိပြီလို့နောင်တပူပောင်ရုံနဲ့ဒီအပြစ်တည်ကင်းသွားမှာမဟုတ်ဘူး အဲ့ဒါဆိုဘာလို့ဖြစ်ရမလဲစီပရေဝိင္ဒကဖွေတန်ဒီမေယံပဏအဝိင္ဒာဖွေတန်မှာသူများတွေကဘယ်လိုညှင်းဆဲညှင်းဆဲအဲငါကတော့ညှင်းဆဲသူတရားစီမဖြစ်စရာတော့ဘူးဒါသူများကိုကြိပြီးတော့ကိုယ့်ကိုဆုံးပါတာဒါမှမဟုတ်ကိုယ်ကအရင်ကအဲလိုညှင်းဆဲတဲ့လုပ်တွေလုပ်ခဲ့ရဆိုရင်တော့ပါအရင်ကငါဒီလိုလုပ်တွေလုပ်ရှင်လုပ်ခဲ့ပြီးဒီကျင်ကသာပြီးငါအဲသူများကိုညှင်းဆဲသူမဖြစ်စရာဘူးအလားတူပဲသူများတဲ့ကိုတတ်သူမဖြစ်စရာဘူးသူများဥစ္စာကိုသူ မဖြစ်စီရဘူးအပြင်မမြတ်သောယုတ်ညံんん့တဲ့အကျင့်ကိုကျင့်သူမဖြစ်စီရဘူးပြင်လိင်ညာသူမဖြစ်စီရဘူးမူတ္တဝါတယ်အဲသူများကိုဂုန်းတိုက်သူအချင်းချင်းတွေးခွဲသူပေါ့နော်အခုကဲဆိုတွေးခွဲသူမဖြစ်စီရဘူးသူများကိုရင်းရင်တည်တည်ကြင်ကြန့်တန်းဆဲဆိုချိန်ပေါင်းသူမဖြစ်စီရဘူးအတင်းအဖျင်းပြောသူမဖြစ်စီရဘူးဟိုအနတ်ဘိဆာသူများပြစ်စီမတရားလှုံ့ဆော်သူမဖြစ်စီရဘူး อภิยปันโดตูเหมโวปัจสีภูจันสีณีตูบะระมามะผิดเสียหูโลโกโกซ้อมแยกจะขะไลปะอะไรปะถมะซงติดตว่ะละบะว่าซอไอ้โลซ้อมแยกไล่แตเนะตะเปญเนะเตอิสยันอิสยะตะเดดตะวาอะม้าดิโกเลอะม้าดิโลเมญตว่ะปิยัตตะตะมันปะริกรอปะติกรอติอะไรอะม้าแยโกซะอะม่านดิโกเลจิ้มโส้อมแยกละปิอาตินตังวราอาปิสติน้อมบะระมาเลดาเมียวดิมะลุดดอภูโลซ้อมแยกไล่ปิสุยิงโก အေရအဟောင်းကိလေသာတန့်သွားပြီအဟောင်းတွေယက်သွားလို့ရှိရင်အသစ်တွေအတွက်ဉာဏ်ညာရဖို့စတာပဲအစ်စ်ချင်းရဲ့အစားကအဟောင်းယက်ချင်းရဲ့အစားဟာသူရအဟောင်းရဲ့နေကုန်းဟာအစ်စ်ရဲ့နေကမအဲ့လိုပဲဒုစရိုက်တွေဆိုတဲ့အပြင်အပုမူအပြုတ်မူတွေပေါ့ဗျာဒါအာလုံဗုဒ္ဓဘာသာတွေတိပတဲ့ဒါရီယကံမဝေစိုးတွေကောတယ် အဲ့ဒီကမ္မဝဆူတွေဒီကိလေသာဝဒီတော့ကမ္မဝဆူတွေလို့ခေါ်တယ်အဲ့ဒီကမ္မဝဆူတွေကြောင့်ဝိပါကဝဆူဆိုတဲ့ဆိုကြနေကြတာအလားတွေပဲဒီဉာဏ်သုံးနဲ့လမ်းစဉ်နဲ့ပတ်သက်လို့ရှိရင်လည်းပဲအခုနောက်ဆုံးတော့တကယ့်အင်းကြီးချမ်းသာမှုကိုဥတည်တဲ့မြတ်ကင်ရှင်ပရဲ့ဆန့်ကျင်ပေအမားတွေကိုတွေ့ပါလေပဲမိတ်ဆာတေတီအတွေ့အော်ယူစာမှာွေးမှုတွေမိတ်ဆာတင်ကပ်ပါအကြံစီမှာွေးမှုတွေပြီးရင်မိတ်ဆာဝါစာ အဲ့ဒီအတွေ့အကြံမှယူမိစေတော့ပြောစို့မှုလေအမှားရွင်နေမိစ္ဆာကမ္မန္ဒလောက်ကဲမှုအမှားရွင်နေမိစ္ဆာအာဇီဝာစီပွားရှာမှုအမှားရွင်နေပေါ့နော်ဒါကြီးဥစ္စေတော့တိတ်အကျေချဲ့ပြီးတော့ပြောနေစရာမလိုဘူးဒီဘာပြေပါဘာမပြေသားတိုင်းဒီစီပွားရှာမှုအမှားရွင်ရတဲ့ဟာပြည်သူအနေနဲ့ကောနိုင်ငံအနေနဲ့ကောတရားဇတ်တရနေတော့ဖလောက်နေနာဆိုတော့တည်ပြီးသားပဲအဲ့ဒီအမှားကြီး အဲ့ဒါမှာမိစ္ဆာအစီအစာပြီးမိစ္ဆာဝါယမအားထုတ်မှုအမာရည်မိစ္ဆာတတိအတတိマーကြီးတွေပေါ့မိစ္ဆာသမာဓိလာစိတ်တည်ကြည်မှုအမာတည်ငြိမ်မှုအမာရည်မကောင်းတာတွေမှာပဲဆရာဒရင်သာဆရာကြီးဥွင့်တင်တုံးတဲ့သကလုံးနဲ့ဆိုရင်နှေးလိုက်နှိမ်တော့လုံနေပြီဆိုရင်ဒါမိစ္ဆာသမာဓိမှားယွင်းနေတဲ့အမာကြီးပဲမိစ္ဆာညာနီရညာနီညာတတ်တယ်လို့ခေါ်တဲ့မိစ္ဆာညာနီပေါ့နော် တကယ်တေだだででာ့ဒီအမေပါမညာငုံမိတ်ဆာလိにゃにゃု့ပြောတာမှရှိပဲသုတ္တမညာငုံမိတ်ဆာလို့ခေါ်ပါတယ်အဲ့ဒါပါလဲဆိုတော့ထက်ခရာဆရာကြီးကသူမျိုးကိုမကောင်းကြတဲ့အခါမှာပြောင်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 တကယ့်ကိုကြိန်ကြစ်နဲ့စနစ်တကျအွက်စင်ပြီးတော့ကြောက်တွန့်ချလိုက်ပြီးတော့ခလုံးလေးကြောက်တာရောကြောက်ကြသွားရောဘယ်နဲ့လဲကွာမင်းဆရာလောက်တာမပိုင်ဘူးလားဆိုပြီးတော့အဲ့လိုလှုပ်တဲ့ညာဏညာဏမျိုးကိုမိတ်ဆာညာနဲ့အဲ့လိုခေါ်ပါတယ်အဲ့အဲ့လိုတွေးခေါ်မှစစ်ဗတ်စစ်တပ်ပန်းဆရာ အမားတွေကိုတွေ့လို့ရှင်လေပဲတဲ့အဲ့လိုလှုပ်တဲ့လူတွေကိုအတင်းပြင်းပြောနေလို့လေလူကတက်မလားကိုကိုကိုတာရင်ကလှုပ်ပြီလေပဲအဲ့ဒါကိုနောင်တပူပန်ပြနေုံလေလေပဲတက်မသွားဘူးလေဘာလို့ ਆ မလဲဆိုရင်ဒီရရှိတော့ငါအဲ့ဒါမျိုးဘယ်တော့မှမဖြစ်စရာလို့တန်လီခောကရဏီရောတဲ့ဒါတွေကိုတဖြည်းဖြည်းခေါင်းပိုင်းရာကနေပြီးတော့လုံးဝချုံငင်းသွားစီရမယ်လို့အကင်မှာဆုံပြလိုက် အဲ့လိုဆုံးပြလိုက်ရင်အဟောင်းတရားတွေညက်သွားရင်အစ်စ်တရားအဲ့ွစတာပဲအဲ့ဒါဆိုရင်ညစ်တင်တဲ့အတူရင်မဟုတ်ဘူးလနယ်တူညက်နယ်တူဒီအချင်းချင်းနယ်တူစိုးစောကဒီဒီအတွေးခေါ်တွေရှိတယ်အခုဒီအတွေးခေါ်တွေငါတို့ဒီခံယူချက်တွေညက်လိုက်ပြီလို့ဆုံးပြလိုက်တဲ့ပြန်တယ်စိုးစောကအဟောင်းတရားတွေညက်သွားတယ်အခုကစိုးစောကလူမဟုတ်တော့ဘူးစိုးစောကလူကအခုနားကမ္မဝဝအဆိုးစားတွေနဲ့လူအခုစားကအဲ ကာမဝတ္တုဖြစ်စီတဲ့ကိလေသာစူးစားတွေကိုရပ်တန့်ပြတ်နိုင်တယ်လူဖြစ်နေအသက်ဖြစ်တာမျိုးအပြီးရဲ့စိတ်တပိုင်းဆင်ရချူရင်းချက်တွေရှိပါတယ်အထိနာမိတ္တပြယုဋ္ဌိတာဘာလို့လို့တတ်တက်ကြွကြာမရှိတာဒါလည်းပဲဟိုလောကဓာတ်မှာအပြစ်လို့ဘယ်သူပြည်တော်တော်မမြင်ဘူးဒါမှဖခင်ကဒီထိနာမိတ္တဆိုတဲ့အပြစ်ကတော်တော်အရေးကြီးတဲ့အပြစ် အမောကိုဆရာ ልጅ ခဏခဏပြောတယ်သူတော်ကောင်းအောင်ဆောင်နေကြရတာအဲ့ထိနာမိတ်တာပဲတဲ့အဲ့ထိနာမိတ်တာဆိုတာဘာမှမလို့ရှိမှန်းလဲအေးစိစိနေတာတဲ့ဆရာတော်ကြီးကတော့သူကလောကကြောင်တော်တော်ကြည့်ဖို့ရတယ်သူတရားနိုင်ဥစ္စင်ကရည်မြှိတယ်ဘာလို့လဲဆိုရင်သူတော်လူတရားကဘာမှမလို့ရှိဘူးတဲ့အသက်လက်ကြည့်ပြီးအိမ်မှာသူကသူပဲအိတ်လိုက်စမ်းလဲကရထိုင်မဘမိမ့်နေလားသလိုလှုပ်လာတယ်အဲ့တော့ဓမ္မကြီးကကြွားရည်တယ် ရဲ့ဂျီရိုအင်္ဂလီဘီကသူတော်ကောင်းကြီးပါတော့သူသားသွင်းရတောင်ဆိုရအောင်တော့ကောင်းမှာမသိဘူး။ဘာလို့လဲဆိုတော့သူကသူကရတိုင်မို့အေးလေအိတ်နာပဲတဲ့။အဲအိတ်နာသူတော်ကောင်းလား။အဲ့တော့ထိနမိတာဆိုတာအဲ့လိုပဲ။တဝင်းငါကြီးရင်လူအေးကြီးတကယ့်လူတော်ကြီးလို့သူတော်ကောင်းအမြဲခားပဲ။အဲဦးစိထင်းနဲ့မနောတတ္တတော်လဘကိုတော်တော်များများဖြုံးသိပစ်တဲ့တာ။ထိနမိတာကအများဆုံးလို့ထင်းတယ် ငှ ାଇ မိနေမယ်ဘာမှတက်တက်ကြွကြကြံစည်စင်းစားကောင်းမှမသိဘူးအဲမနောကံအားဖြင့်လည်းစဉ်းစားဆင်ညာကောင်းမှမသိဘူးမနောကံထဲမှာစဉ်းစားဆင်ညာကောင်းမှမသိရင်အဲကံကံနဲ့ပြုတ်မှုဘူးဝစီကံနဲ့ပြောဆိုဘူးလည်းမရှိဘူးအဲဒါကံသုံးပါလို့တုံးနေပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်မနုတ္တတ္တတုံနပါလို့ပြောလို့မဖြစ်တော့ဘူးအဲဒါအဲဒီဌိနာမိတ်တာ၄စိတ်ပိုင်းဆိုင်ရာလွှမ်းမိုးတယ်ပြီးရင်ဥဒ္ဒတာဥဒ္ဒစ္စတာတီတီညင်းကြီးမရှိဘဲနဲ့ပြန့်လွင့်နေတာ၄အဲဒါဝစီကိစ္စကြီး တကယ်ဖခင်တာနာရောခဲ့ကြီးနဲ့ကျုံနေပြီမဲ့ဖခင်တရားတန်ခါဆိုတော့ယရနာသုံးပါးအစိမ့်မှန်ပုံမှာအစိမ့်မှန်မယ်လို့စိတ်ထဲမှာစုံပြချက်မချနိုင်မှု၄အဲ့ဒါစိတ်တတ်ပိုင်းဆိုင်ရာချွေးမှု၄အဲ့ဒါ၄ကာမဟိုအမှားတွေပဲအပြီးရင် Uze ke sa puis parler sur Corona အမြတ်တော်သာထွက်တာ၄ ឧបนาหিအမျက်ထွက်ရုံနဲ့မကဘူးစိတ်တိုရုံနဲ့မကဘူးရညိုဖွင့်တာတွေမက်ခီသူရဲ့ကျေးဇူးတရားတွေကိုချေဖျက်တာတွေပဏ္ဍီမဒန်မယ á ဂုံပြိုင်တာတွေမဒန်မယ á ဂုံပြိုင်တာကလည်းအစင်းကအခုဆိုင်းတယ်ဆိုင်းသားတွေပြောတာကိုကြည့်တဲ့အခါကျတော့တခါတခါတော်တော်အံ့ဩရေးကြည်တာဗျာဂုံပြိုင်တဲ့ကိစ္စ။ဘာဖြစ်လို့လဲဆိုတော့ဆော့နေတဲ့ကိုတော်ကသူ့အတွက်ဆုတ်လုံပြီးရှင်သာရိပုတ္တရာတော်မြောင်းခုန်နေတာပဲ गोस्वामी ပြီးတော့ရှင်သာရိပုတ္တရာကိုကိုယ်နဲ့ဆွဲချလိုက်တယ် ပြိုင်နေသလားကိုကသူ့ကိုလှန့်ခုန်ပြီးတော့ပြိုင်ခုံပြီးတော့တိုက်တာလေပြိုင်တာပဲသူ့ကိုကိုနဲ့တန်းလူအောင်ဆွဲချတာလေပြိုင်တာပဲဘယ်ဆရာတော်ကြီးတောင်ဘလို့လှုပ်သေးတာပဲကွာသူတို့ရဲ့တောက်ကွက်ပေါင်းများစွာကိုမကြည့်ဘူးအဲဆိုးကွက်တစ်ခုကိုကိုနဲ့တန်းနှိပ်လိုက်လူစင်အဲ့ဒါပါရှင်ပလန့်တီအပြိုင်ပြူတယ်တော်တယ်အဲ့ဒါလေစိတ်တပန့်ဆရာအလုံးဆိုးရတာပဲအဲ့တော့ကောရနော ကွနအမြတ်တော်သာထတာဥပနာယီရံညုံဖွဲ့တာမက်ကီသူကြီးစုကိုခြေဖြက်တာပလဟန်ဒီမစီမဆိုင်အပြိုင်ပြူတာရှင်လည်းတော့အိတ်သူကြီးဆိုတာသူများကောင်းစားဆိုင်ကြားလို့ချင်းကို့ပစ္စည်းပါတော့လည်းမဟုတ်ဘူးကို့တပြားမှလည်းမဆိုင်ရတာဆိုင်ရတာမဟုတ်ပြိမဲ့မနာလိုဘူးဆိုတာဖြစ်တာအဲဒါလည်းစိတ်တ合いအလွန်စိုးစားပြီးဒီကိစ္စတိတ်အံရဲကြည်တာပဲမနာလိုတဲ့ကိစ္စအခုတို့ဒီဗုဒ္ဓဘာသာတော်တော်များများကပင်စံတန်နိယကလို့တိတ် and reagi อภิจิตเนี่ยอภิเนี่ยติเนี่ยอะသူอ่ะมෝชาဟိုอวัเสสจะเสร็จเนี่ยဆိုတော့တိတယ်ဒါပေမဲ့အဲ့ပစ္စဏရိယကံတဆိုးတာကအဲ့ဒီအဋ္တုပိအဋ္တံပေါ့နော်ညူစုတယ်ဆိုတာသူတမမသိဘူးအဲ့တော့လောလောကုကုညူစုနေရတာသူစင်းတို့ဒီရဟန်းတော်တွေဆိုရင်လေကုလမေစီတာကုတဃာရမသူများတောင်းချิญနေလေရတဲ့မကန်တိမကန်တာဖြစ်နေဗလောက်အပြည့်ကြီးတယ်သူတို့မသိဘူးဒီမြတ်စွာဘုရားလက်ထက်မှာ လောတကတိတ်တာကြဲရဟနာဤတပါးကြီးရဲ့အစဉ်ရောဒီတရားကြီးတဲ့သမိုင်းကြီးကြားလို့နိုင်မထင်ဒီတတ္တဗဗေဟရလက်ထက်ကရဟန္တာနှစ်ပေါင်း၂000လောက်ကျင့်ခဲ့တာဖြစ်လို့သူကဘာပဲရှိတဲ့အတွက်ဒီဖီးယလက်ထက်မှာရဟနာဖြစ်ပါတယ်အဲဒါလည်းရှင်သာရိပုတ္တရာအမိကူကိုကောင်းလို့ပါပဲအဲဘာပဲမဲတနေ့မှဆုံးသွားအောင်မစားဘူးရှင်သာရိပုတ္တသူ့ကြီးဆွမ်းခံသွားရင်မရလို့ရှိရှင်သာရိပုတ္တရာကောသွားတယ်ရှင်သာရိပုတ္တရာက ตุ่นอกก็ขอท้วยละสิศีลตาธิบุทธราโกไรส้นหาหลบไปอ่ะลูกเรียกมาล้างน่ะบ่พูดเด้ตะกราเสียพ่นหาละล้างหลุสิไม่เทียมยาจิตตะเบิ่ได้จิอ่ะส้นเนี่ยเปี่ยนอีเลยโหลมีอะไรด้วยโถล้างหลบไม่ย่าเราสูสิห้าวสกวนอ่ะสรแล้วตัวย่าแก่เลยสิศีลตาบุทธราก็ตุดิราราสรยะหันญีกูจ้วยมุละไอ้ลอตตโรตะกะติกตาสรยานญีกูจ้วยมุละเอ้าบ่แค่หลุเลยสรไอ้กัสสปะพยาละตะกาตัวตะแก่ยะหันกองตะวาเว้ย တိလာတော်ရည်ပညာသိက္ခာသုံးပါးကိုကောင်းကောင်းဆောင်ထင့်လာပဲအဲ့တော့တောရတောရတောရကြီးတိပါပါဘာဒီကြောင်းထိုင်နေတာသူ့တက္ကနဲ့သူ့ဆရာအရှင်းပြနေတခါသာတော့အဲ့ဒီရွာကိုရားနာမထေးမြဲကြီးကြွလာလာခီးသွားတော့တစ်ထောက်ဝင်နာလာပါအဲ့တော့ရားနာဆိုတာတော့အလုံးစားတဲ့ပါတိုင်ပန့်တည်တာပုထုရှင်လုံးမဟုတ်ဘူးကိလေသာအကြီးကြီးကင်းစင်တဲ့ပုံစံကြီးကမျက်နာကြည့်လိုက်ရင်လည်းတိတယ်အဲ့ဒါအဲ့ဒါလေအဲ့စက်တော့ဗမာပြည်ကဗုဒ္ဓဘာသာတွေကို သိစေချင်တာရဟန္တာအစစ်စစ်တာမိုးချုပ်ပစ္စည်းရဟန္တာလိုချိန်ပြောနေရတာမဟုတ်ဘူးမျက်နှာမြင်သိကိုသိတယ်ဒီဒီဦးဇေတော်စာထဲမှာလည်းပဲအဲလက်ရံရှိမယ့်ဥပတိတ္တပြပကြီးဟာရှင်းအပ်သက်ကိုမြင်လိုက်တာနဲ့ရဟန္တာလိုသိတာငါရဟန္တာလိုဘာပြောတာမဟုတ်ဘူးဘာလို့လဲဆိုတော့သူ့အိန္ဒြေတွေအကုန်လုံးကြိလိုက်ကုန်တယ်ကြည်လင်းနေတာပဲကုလားပဲအဲ့ဒီမထင်မြတ်ကြီးကရဟန္တာကြီးကအိန္ဒြေကြီးနေတော့တခါတမှနေကြင်ကြည့်ဦးပြီးတော့အဲမိုးလဲချက်သွားပြီတနေ့တော့တပြည့်စွဲ့အကြောင်းကို ခဏတဲပြီးတော့နောက်တစ်ခါခိတက်ပါတပည့်တော်လည်းဆွန့်လူကျင်ပါတယ်လို့ပြောပြီးတော့ပြင့်လာ။အကြောင်းကိုပြင့်သွားတဲ့အခါကျတော့အကြောင်းဖုန်းကြီးကလည်းဒီတိုင်းပဲကိုတော်ကြီးကြွလာလို့ဒီဒီတနေ့လာရှင်များအကြောင်းတဲပြရသေးလို့သူကြည့်ပြီးမဲ့သဘောပါ။ဒါပေမဲ့ဒကာကြီးကလည်းသဲတယ်မှတ်ထားဒီအသေးဒကာရမရီတော့ညာလို့ရှိတယ်။သိတ်သိမသေးနဲ့ကိုဖုန်းကြီးအဲကလည်းခါ哦။ဦးစင်ကတော့ဒကာရမဆက်ဆံရေးရမှာပြင်းလို့ကိစ္စမရှိဘူး။ကိစ္စရှိတဲ့ဖုန်းကြီးဖြစ်ဆိုလို့ရှိရင်ကိုဒကာရမကြီးကတပြင့်ဖုန်းကြီးတစ်ဘာနောက်တဲတဲလှုပ်ဖြတ်သွားရင်သူတော်တော်အခိုင်အက်ပုံရတယ် အခုလည်းအဲ့ဒီအเจ้าနဲ့ဘုန်းကြီးကြီးကအဲ့လိုဖြစ်တာသူတခါထားမှရနောက်ကတဆီပြီးလိုက်ပြီးတော့အရှင်မြတ်ဒီရံနာမထေကြီးအဲ့ဒီပြည့်တို့ကြင်ညိုတော့ခဏပင့်ထားတာပါဗျာဒီတညတော့ဒီမှာတဲခွေပြူပါမနဲ့ကြရင်တော့အရှင်မြတ်တော့နှစ်ပါးလုံးကဒီပြည့်တို့စွန့်ကတ်ချင်လို့ပါဆိုပြီးဆိုတော့ဒီကောင်းပြီးကောင်းရရတော့ပြောလိုက်တာပေါ့လေဒါမှမဟုတ်အဲ့ဒီအเจ้าနဲ့ဘုန်းကြီးကြီးကစဉ်းစားပြီးဒီလောက်တောင်တဲသေးလှုပ်ဖြစ်တယ်ဗျမနဲ့ကြတော့လဲစွန့်ကတ်အောင်မရတကယ်လို့ကအကောင့်မုံနေဆိုင်ဒီကူတော်ကြီးမကတော့ခွန်မအောင်ဘူး bigoraji nga chang nga ma khwa yin lu ri ya le nga de di kuror ji ko chin yo ra ma bae so pi lo a la na tu a u sin bama re chao ba de tat ke chao ne khaw long tho so le sa ga bong chao u de mola a la ra ji athopatti ga tu a pya lo a so yin ma le khin cha da sin sa chin a lo chin pi lo khaw long tho lai me le da mo da ga khaw lai me a cha da jwa paw lo a lo pya pi lo de ke jwa chin cha de ka cha da ho a ma the mya ji ya ya na pauk ku ji be di chang phou ji saik khe ma ba re phit ni so tu a ti na de ke le ma a i ba u မင်းအဲ့ခေတ်ကျတော့သွားကြရတော့ဒီတက်ကြဲကျောင်းတော့မဟုတ်ပါဘူးစားတဲ့မှာတော့လက်သေးပြားလေးနဲ့တန်တန်လေးချစ်လိုက်တယ်။၃ရက်ချစ်လိုက်ပြီးတော့သူသားသွားတယ်။ဟိုရောက်တော့ဟာအာကန်ကိုဘကြီးပေါ့လို့။ဟာမင်းတို့ဘုံကြီးနဲ့အိတ်လိုက်တာတို့လို့ငါခေါင်းလောင်း၃ရက်ထိုးရတော့မနိုးဘူးဆိုပြီးတော့အဲ့လိုစိနေပင်မလို့ပြင်ပါဘောဖရားဆိုပြီးတော့သူ့ဆွံ့ကပ်ပြီးတော့အပြန်ဆွံ့နေထည့်ပစ်လိုက်တာ။ထည့်ပစ်လိုက်တော့သူအစင်းစားတာလန့်ကြောက်တယ်။ဒီဆွံ့နေစားရင်ဒီခေါရကြီးပြန်မမှာမဟုတ်ဘူး။တကယ်သူ့ပြစ်စည်းမဟုတ်ဘူး။ ဒဂရမရီကသူ့ကိုတူတဲ့ပစ္စည်းကိုအဲသူ့ကိုချည်ညူရယ်ဆိုတဲ့အံကိုမကြချင်းတာတဲ့အစ်ပါအဲ့တော့ဘာလို့လာရလဲဆိုတော့ဒါဖြောက်ဖြောက်ပြရမှာဖြောက်ဖြောက်ပြရမှာဆိုတော့လမ်းမေတုံမြိုင်နဲ့တုံမြိုင်တင်တေကုန်နေမှာဒဂရမရီတင်ငါဘာချည်ညူမဲ့လိမ့်မယ်အဲ့ဒါအခန့်နေပြီအဲ့ဒီပါလမ်းမေမှာတတုံးကြီးတပိန့်ကြီးတွေမိလောင်တာမိရတဲ့ချိန်ကဟာတော်ပဲဒီထဲကိုလောင်ချလိုက်တော့ချက်ချင်းမိတော့တယ်အဲ့တော့လောင်ထိုက်တာတကယ်တော့သူချိန်မှာတင်အခိုးဖြစ်တော့ဟာလက်စလက်နာပြတ်ပြီးဆိုပြီးတော့သူကြောင်းပြန်သွားတာကြောင်းကအာကနုကရဟန်းတော်ဘုရားကြီးပဲသိတယ် nga jang tu thara sin sin ye ni nga alai ti twa da kaung ne so bi lo tu a tama ba ne a pe yin ne jwa twa bi la ma myin sin hko yawt de kha jar ta kanu le ma twet daw a ri jam ma jao hmu ha nga mha bi de ke ti ya yin yan na yu nga pye mha bi so bi tu ai na lo ma ta ya de sain ne te twa da bae pho ba kaung mya so a pe bo ma blu pye la khwe tray san pye la ngai a wa si ti le cha de de အဲ့ဘဝ900ဖြစ်တဲ့အချိန်မှာနှစ်ဘဝလောက်အစားစားရဘူးတယ်တဲ့ဝါဝအဲစားရတဲ့ဆာတော့ပြန်ပြောဖို့တောင်သိပြီးတော့ဥစဉ်ပါဇတ်ထက်မှမတ္တိပါဘူးခွေးသွားတယောက်အစာမျိုးလိုအန်ထားတဲ့ခွေးဖြစ်တဲ့ဘဝမှာအဲ့အန်ပတ်ကိုတခါစားရဘူးတယ်ဘလူးဖြစ်တဲ့ဘဝမှာလည်းပဲမိနစ်တည်းအမျိုးသည်ပြီးအဲသွွနဲ့အဲသွေးအညစ်အကြေးတွေကိုတခါဝါဝတောက်ခရာဘူးတယ်အဲ့နောက် မစဟာဘုရားခုယန္တာဖြစ်တော်လဲပဲသူသပိတ်ထဲကိုလောင်းမယ်လုံလိုက်လို့ရှိရပြည့်နေတယ်ရှင်တခါတော့ရှင်သာရိပုတ္တရာကဒလတောင်ဖျက်လဲဆိုပြီးတော့လက်နဲ့걀ပြီတော့ကျွေးတယ်ဘဇတ်ထဲရောက်တော့ဘဇဏရောက်တာနဲ့အခိုးတွေပြန်ကောက်တာဣတမစေရတံအဲ့တော့ခုနပြောချင်တာပိစံပိစနာရိယကံအဝစီကြာပြီရီး ဒီအဲ့တာမေစရာတန်ကကိုပြိမာတယ်ကိုမနာလိုဝန်တိုဖြစ်တဲ့ပုဂ္ဂိုလ်ကတကယ်ရဟနာပုဂ္ဂိုလ်ကိုသီလဝန်တားကြီးစီအဝိရှိကြာုံနဲ့လည်းမပြီးဘူးဘဝပေါင်း900တိတိအစံငတ်တာလို့နောက်ဆိုရဟနာဖြစ်တဲ့အတီကိုအစံငတ်ရှင်းဝကြေးကမလုပ်ဘူးအဲ့တော့အဲ့ဒီသူကြီးအဲ့လိုဖြစ်ခဲ့လို့ရှိရင်ငါတို့လည်းပဲအနစ်သူကြီးအဲ့အဲ့တာဆိုတဲ့ဝန်တိုမှုတွေကင်းစီရမယ်လို့အဲ့စိတ်ထဲမှာအဲ့လိုဆုံးမြတ်လိုက်မစ္စရာရီဆိုတာကတော့ဝန်တိုတာပါနှမျောတုံတူတာ အဲ့အ라이အဲ့စိတ်ဒီသူများတွေဖြစ်ရင်လည်းဖြစ်စီကိုကိုတန်းဖြစ်သည်ဖြစ်စီသူများပြင်လေသူများကိုအတင်းပြောနေလို့မပြီးဘူးငါတို့တော့ဒီလိုမျိုးဘယ်တော့မှမဖြစ်စီရလို့စွံပြလိုက်ပါတည်းကြံတဲ့စိတ်ရွှင်ရက်44မျိုးပါပဲဒါကတော့အကြောင်းအရာတွေကတော့ဒီလောက်ပဲပြောပါရစေဆိုတာကအပြောင်းလဲတက်ကမကြေနပ်စရာတွေတွေ့ရအဲ့ဒီမကြေနပ်စရာတွေမကြေနပ်တဲ့အပြုအမူကံမဝဆိုရငါတို့ဘယ်တော့မှ မပြုတ်ဘူးလို့နံပါတ်1ကခိုင်မာတဲ့ဆုံးဖြတ်ချက်အဲ့ဒါကိုတန်လိခပိယာယာတဖြည်းဖြည်းခောက်ပါပြီးတော့ကုံစွတ်သွားစီရမလို့ဆုံးဖြတ်ပါအဲ့ဒါစိုက်တာဆုံးဖြတ်မှုကဆုံးဖြတ်ချက်ဟာတတော်ခိုင်မာတယ်တတော်အရေးကြီးအခြေခံကျပါတယ်အခုဦးစနိုးဘာနဲ့ရမ်းသားတယ်ဆိုလို့ရှိရင်တသမီးမကြိုက်တာတွေပြပါတယ်ကုလလောလောဆယ်ကိုဗစ်ကာလာကြီးဆိုရင်ကြုံရင်ကိုဗစ်တွေကုနေပြီးတော့ဟိုမသွားဒီနောမသွားရဘာသူမှမကြိုက်ဘူးဘယ်တော့မှထားရည်ဟော ကျော်လွန်မှာလဲဘာရောမြန်အပြင်းသွားမှာလဲလို့အဲ့လိုတော့ပြောတယ်အဲ့ဒါဝိပါကဝဋ်ကြီးကိုပေါ့နော်အခုကြုံရတာယူမကြိုက်ဘူးဒါပေမဲ့အဲ့လိုမကြုံအောင်ကမ္မဝတ်တွေကိုပြောင်းနိုင်သလားဆိုတော့တချို့လဲမြဲလဲနေတာပဲစီးမဲ့ကာမဲ့နေမြဲနေနေရဲမက်တတ်ရမယ့်ကိစ္စလက်စီရမယ့်ကိစ္စလေးလောက်တော့ပြောင်းအောင်မမသိဘူးပြောင်းဝင်လို့အခိုင်မယ်မဆုံးဖြတ်တိ့ဘူးဆိုရင် မပြောင်းနိုင်ဘူးလေဖျားချက်ကတော့ဒါလို့ဆိုတော့မင်းတို့ကအဟောင်းနဲ့ပြောင်းဝွင့်နေပါဘယ်တော့မှမသိနိုင်ဘူးအဟောင်းတိုင်းပဲမကောင်းရင်မကောင်းနေမှာပဲเนาะအဲအဲ့ဒါလေပြောင်းလဲလို့ရှိရင်ပထမဆုံးကတန်ဓေခဖိရရေဒါ၄ကိုပြောင်းလဲပြင်မယ်ဒီပြုတ်မှုစိုးတွေကိုပြုတ်ွေတယ်အဲ కృ တဝတ်စိုးတွေခေါင်းပွားရကုန်ခန်းစီရမယ်လို့သုံးပြပါ ဗြဟ္မအစီကံအရှင်เนาะအခိုင်အမာဆုံးပြတ်ခြင်းတန်လိခပြည့်ရယအဲ့လိုဆုံးပြတ်ပြီးရင်းတဲ့ဘုရားရှင်ကစေတုပ္ပတံပြီတော့အာဟာဆုံနာကုတတုဓမ္မေသူဘုဟုပကရံဝရမိတဲ့ဆုံနာတဲ့တောင်းတဲ့ကိစ္စကြီးနေတဲ့ပတ္တေရစိတ်သေးစိတ်ထားလေးပြောင်းလိုက်တာကောကအလုံးကြီးစုမြောက်သွားပြီကောပဏဝါရကာယနာဝါဇာယအနုဝိတိနာတုကာကံမြောက်ဝစီကံမြောက် လည်းလာကျင်သွုံပြောင်းလဲပြီဆိုရင်ပြောပြສາရှိမလဲတဲ့တသမာရိယစုံနာပရေဝိဟင်တကဘွေတန်တိမေယပဏအာဝိဟတာဘွေတာမာတိစိတ္တအုပ်ပါရိတဘန်ဆိုပြီးခုန44မျိုးကိုပါပဲသူတို့ကအဲ့ဒီလိုသူများကိုညှင်းဆဲမှုတွေဖြစ်နေပြန်ငါတို့ကတော့အဲ့ဒီလိုညှင်းဆဲလို့စိတ်ကိုလုံးဝမဖြစ်စေရဘူးညှင်းဆဲမှုကင်းတဲ့စိတ်တက်အမြဲတမ်းရှိစီရမယ်လို့ပထမဆုံးစိတ်တက်ကိုစပြောင်းလဲလိုက်ပါ ဘာပဲလို့လဲဆိုတော့လူလောကကိုတည်ုပ်ဖို့တဲ့ခုနပြောတယ်ကမ္မဝဆူမှာကာယကံဝစီကံนี่ဆိုတာသယုတ်ဆောင်นี่အဲသယုတ်ဆောင်นี่ဇက်လိုက်တယ်လို့တော့ပြောလို့ရပါတယ်လောကထဲမှာလူမြင်နေတာကကာယကံနဲ့ဝစီကံပဲဒါပေမဲ့သူတို့ရဲ့နောက်ကအဓိကဒိုက်တာမနောကံပဲမနောကံကောက်ရင်ကာယကံဝစီကံကောက်မှာပဲအဲမနောကံကမကောက်မှုဆိုရင်ကာယကံဝစီကံကလူမြင်နေတဲ့အောင် ကြည့်ကောင်အောက်ပြီးတော့ပြောနေလုတ်လုတ်ပြနေတယ်လို့ပဲစိတ်တရားခံယူချက်မရှိရင်ကြာကြာမဖုံးနိုင်ဘူးပြန်သူတို့ရဲ့ပင်ကိုဇာတိကိုပေါ်သားမှာပဲအဲ့တော့ဘုရားစိတ်တံဥပ္ပါတိတပံပရမအောင်စိတ်တက်ကိုကြောင်းရလိုင်းညှင်းဆဲသူတွေ့ရင်ငါတို့ကဒီညှင်းဆဲချင်းကင်းစီရမယ်လို့နံပါတ်1စုံပြလိုက်နံပါတ်2ကငါတို့အဲ့ဒီစိတ်မျိုးအမြဲတမ်းမွေးထာမွေးလေမွေးလိုက်ပါအဲ့တော့မွေးလိုက်ပြီဒီ44မျိုးလုံးဘုပဲကြိပ်ပြီးတော့ ကုဏ္ဍရေငါတို့တော့အဲ့လိုကင်းတဲ့စိတ်တက်ကိုအမြဲတမ်းမွေ့မြှာမဲ့လို့စိတ်တံဥပါတိတ္တပံအဲ့လိုဖြစ်ပြီးလို့ရှိရင်ခုနကကောပဏဝါတော် gaina wasaya anuvidhinatu kaagamya vasikamya ပြောင်းတယ်ဆိုတာပါလဲဆိုတော့တေရတာပိဇုံနာ with the bomb meko atta tatta inyo tamma meko parikamanaya ရှိသားဇုံနာထားပါတော့လောကမှာဒုက္ခနယ်တဲ့ကိုဥတီတီတဲ့လန်းစိုးလန်းမာကြီး วิตมะเมฆาญีตะคู่โกชောင <noise> ်း <noise> ွင့်နေပြီဆိုပါぞတဲ့လံခရဲ့အတွေးကြုံရလဲဆင်းရဲဒုက္ခတွေအမျိုးမျိုးရှိပြီးတော့ရှေ့ကိုလှမ်းမျောကြည့်မယ်ဆိုရင်လဲဆင်းရဲဒုက္ခတွေပဲကျုံနေပြီဆိုရင်ဒီလျှောက်နေတာလမ်းဟာဒီวิตมะเมฆာလမ်းမှာမဟုတ်တဲ့လမ်းမကြီးပဲလို့တည့်ရင်အင်းရောသမောเมฆောတတ္တပရိကမနာယအဲ့ဒီလမ်းမကြီးကိုတခြားမှန်ကန်တဲ့လမ်းနဲ့ပြောင်းတက်เสียရလက်တွေပြောင်းလိုက်ရမယ်ကံကံမြောက်ဝစီကံမြောက် ကို ਆ ပြောင်းလေးရပါတယ်တရားထဘာနာတရားထဘာနာသုံး၌ဝိတမန်ဒိဋ္ဌံအတ္တတတ္တအဉ္ဉာဏဒိဋ္ဌံပရိကမနာယစိတ်ကန်းတစ်ခုကိုကတ်လို့အဆင်မပြေဘူးဆိုလို့ရှိရင်အဆင်ပြေတဲ့နေရာပြောင်းလို့ကတ်ပရိကမနာယရှောင်လွဲကြရတယ်သူခေါ်တယ်ဒါတော့စတော့လေဘယ်မကျေနပ်စရာကြီးလောကထဲမှာတွေ့နေရရှောင်လွဲတယ်ဆိုတဲ့ဓမ္မစက္ကလောပရိကမနာကိုအဲ့ဒီစက္ကလောညတော်တော်ဥစ္စေက ဒီတုတ်ကိုဖတ်တဲ့ဟာစဉ်းစဉ်းစားနေတာမြန်မာပြန်ရှောင်ပွဲတယ်ဆိုတော့အဲဒါကတိတ်ကိုအရေးပါတာရှောင်တာရယ်လွှဲတာရယ်ရှောင်နေသလားမလောက်တာဒီအမှားကိုမလောက်တာကဘာလို့ရှောင်တာလွှဲတယ်ဆိုတာအမှားအစအမှန်ဘက်ကိုပြောင်းလဲပြီးတော့ကျင့်သုံးတာကဘာလို့လဲဆိုလွှဲတာပရိကမ္မနာကာကံကံမြတ်ဝစီကမြောလက်တွေအပြင်အဲ့လိုရှောင်လွဲကျင့်လိုက်ပါရှောင်လွဲကျင့်လိုက်တာတကယ်တည်းအဲကိရိယာကြောင်းလှုပ်တယ် ကမ္မဝဝအမာရီယော့သွားတယ်မြေကအကိရိတာတွေလည်းယော့သွားတယ်အဲ့ဒါဒီကမ္မဝဝအမာရီကရှောင်းတိုင်းရှောင်းတယ်အဓိကအားဖြင့်အဲကိရိတာတွေကိုယော့ပြစ်တယ်ဆိုတော့သဘောပေါက်ပါတော့ဥစဉ်ဒီဒုသရိုက်တွေတိလာနဲ့ပတ်တဲ့အားလုံးဥစဉ်တို့ဗုဒ္ဓဘာသာဝင်တွေကျင့်သုံးနေတဲ့ငါးပါးသီလနဲ့ပတ်တဲ့ဥစဉ်တို့ရောပြပါတယ်သူ့အတက်ကောတစ်ချိန်မှာရှောင်းနေဆိုရင်သူ့အတက်ကိုမတက်ရင်ငါတော့သူ့ကိုတတ်ပြတ် တတို့ဒမတအသက်ရှိဆိုတဲ့အတိုင်းငါတို့အတွက်အသက်ရှိဖို့ဖြစ်နေတဲ့သူ့အသက်ကိုရှောင်နေလို့အဲ့လောက်နေပေါ်ပေါ်တန်းမအောင်မင်းနေအဲ့လောက်နေအပြောင်းလဲမဖြစ်ဘူးသူ့အသက်ကိုတတ်ရှိကိုရှောင်ခြင်းပြီသူ့သွားအသက်ကိုတတ်လို့တဲ့ဒေါသကိလ ita ခေါက်ပအောင်ငါတို့လှုပ်နေတယ်အဲ့လိုလို့သိရတယ်သူ့ဥစာကိုချင်းမှာရှောင်ခြင်းနေဆိုရင်သူ့ဥစာကိုခိုးဆိုလို့ရှိရင်ကို့မှာလက်စည်းပတ်တက်တယ်ငါပေးဆိုင်တက်တယ်အဲ့လောက်နေတေးသေးသေးနေမကြီးဝဲပါနဲ့လို့သူ့ဥစာ ခိုးခြင်းမှာရှောင်ကြဉ်နိုင်တဲ့တည်းနဲ့ခိုးလို့တဲ့လောဘဇိုးကိုလောဘဇိုးကိလေသာကိုတို့တွင်တန်လေခပြယာယာခေါက်ပွားသွားယောနေသွားအောင်လုပ်တယ်။ပြီးတော့အဲ့ဒီစိတ်ကအငြင်းမွေးပါဘူး။အဲဒါကြောင့်ဒီလာယူပြီးတဲ့ကမှဆီရရီကလည်းအများတိုင်းသတိပေးတယ်အပမာရဏတန်မာရီတာမင်းတို့စောက်တယ်တာမင်းတို့မမေ့စေနဲ့လို့ဆိုတာအဲ့ဒါပြောတာ အဲဒီအရင်နာနာဝရမဏိဆိုပြီးတာနဲ့တပည့်တွေကငါတို့ကသူများပြည်စီကိုခိုးချင်းမှရှောင်ခြင်းနဲ့စိတ်တအမြဲမွေးမြူထားမယ်။အခုလည်းပဲအမြဲမွေးမြူထားသလိုရှောင်ဝင်နေမို့ဘူးလွှဲလိုက်ရတယ်။ခိုးချင်းမှရှောင်ရှောင်ခြင်းရုံးနေမို့ဘူးသူများပြည်စီကိုတတ်နိုင်မြောက်ကံကြွယ်ခြင်းစောင့်ရှောက်ခြင်းဆိုတဲ့အလောက်ကိုလွှဲပြီးတော့လှုပ်အောင်မယ်။အဲ့လိုရှောင်လဲရှောင်အောင်မယ်။လွှဲလဲလွှဲရမယ်။ เออดิตีละตบออย่าบอกมาဆိုရှောင်တာကမလုတ်တင်တာကိုမလုတ်ဖွဲနေတာမို့လို့ဝရိတตีละခေါ်တယ်လွှဲပြီးတော့သူရဲ့စန့်ကျင်ဘက်ကိုကျင့်တာကလုတ်တင်တာကိုပြုတ်လုတာမို့လို့เอ่อဝရိสริดตีละလို့ခေါ်တယ်เอ่อဝရိတเนี่ยရှောင်လဲရှောင်มั้ยสริดตะอ่ะလွှဲလဲလွှဲมั้ยဆိုရင်เนี่ยအဲ့ဒါပြိတ်ကမ္မတာကိုမင်းတို့ဒါပြောင်းလဲတာပဲကိုကအကျင့်အပြင်ပြောင်းလဲလို့ရှိရင် ကမဝတ်ဒီပြောင်းလဲလာပြီဆိုရင်ဝိပါဝကဆိုတဲ့အကျိုးဝိပါကဝုဆိုတဲ့အကျိုးတွေလည်းမကောင်းသောဝိပါကဝုမဖြစ်တော့ဘူးအဲကောင်းသောဝိပါကဝုဖြစ်သွားမယ်အဲ့လားဆိုရင်ဒီကတော်တော်တက်သွားပြီအရင်တုန်းကကမဝုစုကိရတဝုစုတွေသွားမိုးနေတယ်လူဟောင်းကြီးဒါအတန်တရာတဲကဒီအကျင့်ကပိုင်းနေတယ်တန်တရာညီကြီးအခုအဲ့တာ၄ခေါန်ပါစီရမလို့အခိုင်မာဆုံးပြတ်တယ်ခေါန်ပါစိတ်တက်ကိုမွေးတယ်အခုခေါန်ပါရေးအဲ့လတွေ ကျင်ຕົ ਉਣ လိုက်တယ်ဆိုလို့ရှိရင်အပြာကြီးရောသွားပြီငငါကရေတော့လို့ကိလေသာတွေနဲ့လုံးထွက်ပြီကိလေသာလို့လိုက်နေတဲ့လူမဟုတ်ဘူးကိလေသာကိုစန့်ကျင်ပြီတော့ကျင့်တုံးနေတဲ့လူဖြစ်သွားပြီအဲ့လိုပြုတ်လာပြီဆိုလို့ရှိရင်တဲ့ကိုယ်ကဝမ်းမြောက်တာငါဘယ်လိုချမ်းသာကြလဲဒီလိုလှဒီကောင်းမှုတွေကြောင့်ငါဘာတွေဖြစ်သွားမှာလဲတရားကိုမတွေးနေတဲ့ပရမဟုံးတွေးရမှာတရားတာပြီသုံးနာရေကဲစီအကုဒ္ဒနာဓမ္မတပ်ပေတီအတော်ပါခင်ဝိရိယ ဤကဲ့စီကုตรာတာမသဗ္ဗေတိဥပရိကပါကင်ကမဏီယသောနာအကုတ္တုရစတာလူတွေကိုတဆင့်တည်းတဆင့်အောက်ကိုနှိမ့်ချသွားတာသေပြီးတော့မရေအောင်မရေရအပယ်တဲကိုကြာသွားမှနှိမ့်ချတာပေါ့စိတ်တရားလူစိတ်တ၊လူအစဉ်တန်းကိုမမီတော့ဘူးလူကိုခြင်းတရားအစဉ်ကိုကာယကအားဖြင့်လည်းမမီတော့ဘူးဝစီကအားဖြင့်လည်းမမီတော့ဘူးဆိုလူအစဉ်ရကိုနှိမ့်ချသွားတယ်ဒီတဘောကလူဖြစ်နေတဲ့အချိန်မှာတောင်လူအစဉ်မမီဘူးဆိုရင်သေပြီးနောက်မှာပဲရောက်မှာဆိုတာ စဉ်းစားကြဆရာမလုပ်ဘူးအဲသေပြီးနောက်ကဒီတက်ပို့ပြီးတော့နေဘုံပဲရှိတယ်အဲ့တော့လူတရားဟာသေပြီးရင်ဘာဖြစ်မလဲခဏခဏဥစဉ်ပြုကြတယ်ဘုဒ္ဓပဒတော်တော်တော်များများဟာသူတို့ကနေတော့မှာငါဘာဖြစ်မလဲလို့မတွေးဘူးအသေးပြီးရင်ဘာဖြစ်မလဲတွေးတာလူဝအသက်ရှင်တော့တွေးနေတာကသေပြီးတဲ့နောက်တော့အတုပအဲ့တွေးတွေးတယ်လူဝအတုပဖြစ်မှာပဲချမ်းသာတော့မဖြစ်အဲ့ကြမ်းအတိုင်းဝိုင်းနေတာလောဘတင်ပြီးတော့ဘာလို့ညာလို့အတိပုတ်နေတဲ့တတ်တဝဝန်ပုံမယ်နေတော့ကတော့ဘယ်လိုနည်းမှာ အတိုင်းအဝင်းနဲ့လူအရွယ်မှမဟုတ်ဘူးအဲ့ဒါပါဆိုနေတော့မှအကုကိုလူလိုလူစင်မီဖို့ကိုတွေ့ရပဲရေကဲစီအကုဒ္ဓရာမတပ္ပတိအဓောပ္ပါကေကမဏီယာအသက်ရှင်နေပေမဲ့အဲ့ဒီလူမဆန်တဲ့အကုဒ္ဓဟုတွေပြုတဲ့ပုဂ္ဂိုလ်ကလူစစ်တန်နေတာအကုအဲ့ဒါတွေကိုရှောင်လိုက်တာနဲ့တူရင်ရေကဲစီကုဒ္ဒရာတ္တမတပ္ပတိဥပရိပါကေမဏီယာငါအောင်တန်းကြတဲ့အစဉ်အလာတွေပြီးတော့တစ်စိမ့်ချင်းတစ်စိမ့်ချင်းတိုးတက်လာညှင်းဆဲချင်းကိုရှောင်လိုက်တာနဲ့ ညင်းသေးသူဆိုတဲ့အောက်တန်းစားအစ်ငါကိုတက်သွားပြီတက်ပြခြင်းကိုရှောင်လိုက်ရင်တက်ပြသူဆိုတဲ့အောက်တန်းကျတဲ့အစ်ငါနေပြီးတော့ကိုကတက်သွားပြီကိုလူသစ်ဖြစ်လာတာသိ့ကိုသိ့နေရင်သင်မန်းသိရမှာဘာလို့အဟောင်းပြုတ်သွားရင်အလိုလိုတက်တာလဲတက်ပြမှုကူဆိုတဲ့အဟောင်းကိုဖယ်လိုက်တာနဲ့ငါဒီတက်ပြမှုကင်းသူဖြစ်သွားပြီအလားတူပဲခွေးမှုကိုရှောင်လိုက်တာနဲ့ငါဒီခွေးမှုကင်းသူဆိုတဲ့လူသစ်ဖြစ်သွားအဲ့လိုဆိုလို့ရှိရင် နှစ်တွင်နေတယ်မို့ဘုရဲ့တွင်နေသူအချိန်နဲ့အတူမိဘဘိုင်းစက္ကန့်ဘိုင်းမကြာအမြဲတမ်းတည်နေတဲ့လူတွေဖြစ်နေလေ။နောက်ဆုံးတော့အဲ့လိုကိုယ်ဘဝရဲ့မြင့်တက်လာမှုကိုသိရမယ်။လူစည်းစိမ်ကြီးကြီးတကဲကြီးကြီးဖြစ်မှာနှပ်စည်းစိမ်ကြီးတွေဖြစ်မှာမဟုတ်ဘူး။ငါလူနဲ့တူတဲ့ကိုကျင်တရားတွေ၊ကာယကံတွေ၊ဝစီကံတွေ၊မနောကံတွေနဲ့ငါဘဝတစ်ခုချင်းတစ်ခုချင်းမြင့်တက်နေညှင်းဆဲမှုကိုရှောင်လိုက်တာ ਨੇ မငင်းသေးသူဖြစ်မြင့်တဲ့သွားတယ်တက်ပြမှုကိုချောင်းလိုက်တာနဲ့မတက်မတ်ပြသူနောက်ဆုံးရှုံပြောမယ်ဒုစရိုက်တွေချောင်းလိုက်ရင်ဒုစရိုက်ကိန်းသူဖြစ်နေမြင့်တဲ့သွားပြီအဲ့ဒါကိုတက်သွားတာစိတ်တပိုင်အရာငါလူသစ်ဗာလူသစ်လေဒုစရိုက်ကိန်းနဲ့လူသစ်အရင်ကဒုစရိုက်မกินတဲ့လူဟောင်းအဲ့အဲ့လိုဖြစ်တယ်အချိန်နဲ့အမျှလူဟာသစ်နေနိုင်တယ်အဲဒါကြောင့်အတုရကာဟတ္တမေတ္တတော်မသစ်နိုင်တဲ့ယောကန္နာကိုကြီးကိုတွားပြီးတော့မင်းတို့သိအောင်ပြနေတယ် စိတ်တဏှာအတုရာဘွေတတိယတက်လို့ရတဲ့စိတ်တွေကိုအဲ့လိုတက်ပြအဲ့လိုတက်ပြချင်းပြနောက်ဆုံးဆိုတော့ဘာဖြစ်မလဲဆိုရင်ဒီအဲ့ဒီတတ်ဖြတ်ချင်းကိလေသာတွေတတ်ဖြတ်လို့တဲ့ဒေါသကိလေသာတွေကင်းလိုက်တာနဲ့ပြင်တဲ့အဲ့ဒီဒေါသကိလေသာမိကိုငြိမ့်သွားခြင်းဆိုရယ်ပြိဋိနိဗ္ဗာန်သာယာငြိမ့်ငြိမ့်အေးမှုကိုမျက်မှောက်ပြုအောင်ငြိမ့်ဖို့တစ်ခုချင်းတစ်ခုချင်းဟာနိဗ္ဗာန်ကိုအမြင့်တော်မြေနဲ့မျက်မှောက်ပြုနိုင်ရင်ဘယ်တော့ ပထမဟာကိုကြီးရဲခေါ်သူသွားမှုတခုတခုကိုအပြီးသွန်လိုက်အဲဆိုးအာမှုခွင်းလိုက်တာဟာနိဗ္ဗာန်ပဲ။နော်တပ်ပြံကိုဟိုရှောင်းလိုက်လို့ရေအဲတပ်ပြံကိုခင်းရေဆိုတော့နိဗ္ဗာန်ပဲ။ဦးဇေယခရခရပြောတယ်။ကိုချိုတုဆိုပို့ပြီးတော့ပြောမှာသူသူကွန်စားတယ်လို့ဆိုတော့ကွန်စားနေတာဒီဟာကွန်ကြောင့်ဒုက္ခတော်တော်ရောက်တာ။အဲဒါကွန်စားခြင်းကြောင့်ဒုက္ခပဲဆိုရင်အဲဒီကွန်စားခြင်းကိုရှောင်းလိုက်တာ ਨੇ ။ကိုနဲ့ပတ်သက်တဲ့ဒုက္ခကိုကို့ကိုရှေ့ကို မရှိတော့ဘူးအဲ့လိုပါပဲတော့ကမှာကောင်းကျိုးမပြေးဘူးဆိုတဲ့ဟာတကူကိုရှောင်းလိုက်မျိုးရှိတယ်။အဲ့ဒီကမ္မဝအပြုအမူကကောင်းတဲ့အပြုအမူပြောင်းလိုက်တာနဲ့တူတယ်။ခုနအကျိုးတွေကလည်းမကောင်းကျိုးတွေချုံရင်းပြီးတော့ကောင်းကျိုးတွေဖြစ်သွားမယ်။အဲ့လိုအပြင်နောက်ဆုံးအစိမ့်မြင်ကတော့အဲ့ဒီတတ်လို့ဖြတ်လို့ခိုးခွက်လူချင်းအစရှိတဲ့ခုနကမ္မဝအမာစိုး44ခုကို ချီလွန်စီတဲ့ကိလေသာဝတ်တွေကိုအပြောင်းလဲချုံငိချုံငိင်းသွားတဲ့အစဉ်ကိုရောက်သွားမယ်လို့ဆိုပြီးတော့တပြောင်းလဲအစဉ်၅0ပြားဟောပါရတယ်။မှတ်မိလားမသိဘူး။ပထမဆုံးကမကောင်းတဲ့ကမ္မဝတ်တွေကိုပြုစေတဲ့ကိလေသာတွေကိုခေါင်ပါစေရမယ်ဆိုတဲ့တန်လေးခပရိယာယ။နံပါတ်1က၅တော့ကအဲ့လိုခေါင်ပါရဆိုတဲ့စိတ်တက်ကိုအမွေးမွေးမြူမယ်ဆိုတဲ့စိတ်ထုတ်ပါတာပရိယာယ။ ပြန်နံပါတ်၃ကပြိတ်တမနာမာရေနဲ့ကံတွေကိုရှောင်ပြီးတော့မှန်ကန်တဲ့ကုသိုလ်ကံတွေပဲကိုလွှဲပြီးတော့ကြည့်မဲ့ဆိုတဲ့ပိရိယာနံပါတ်၂နံပါတ်၄ကဥပရိဘာကပိရိယာအမှားတွေကိုရှောင်ခြင်းရှောင်ခြင်းဖြင့်အမှန်ဆိုတဲ့အစစ်မြတ်တဲ့စီကိုကံအားဖြင့်တဆင်းရင်းတဆင်းရင်းမြင့်တက်လာတယ်အဲ့ဒါကိုသိရမယ်နောက်ဆုံးကြာရင်အဲ့ဒီ ကောင်းသောတရားတွေကအကုန်လုံးနိုင်သွားတာနဲ့တပြိုင်တည်းမကောင်းတဲ့မကောင်းတဲ့တရားတွေအကုန်လုံးချုပ်ငြိမ်းသွားတယ်မကောင်းတဲ့ကိလေသာတွေချုပ်ငြိမ်းရယ်ကိလေသာကြောင့်ဖြစ်တဲ့ကမ္မဝဆုတွေချုပ်ငြိမ်းပဲကမ္မဝဆုတွေချုပ်ငြိမ်းဝိပါကဝဆုတွေချုပ်ငြိမ်းသွားရင်မိဟာလောကလူအသစ်ဖြစ်သွားပြီခန္ဓာကိုယ်ကြီးတည်ဟန်တောင်ဒီစိတ်ကမတည်အောင်ဆိုတဲ့နိဗ္ဗာန်ကိုမြတ်မောက်ပြုနိုင်တဲ့အစဉ်ရောက်မယ်လို့အဲ့လိုပြောတာပါအဲဒါအပြင် အတူအဖြစ်အပြင်ဆက်ဆံရေးနဲ့ပတ်သက်တာပေါ့။အဲဆိုတော့ဗုဒ္ဓတရားတော်ဟာအပြင်ဆက်ဆံရေးပိုင်းနဲ့အတွင်းပြုတ်ပြင်းရေးပိုင်းနှစ်ပိုင်းရှိပါတယ်။အပြင်ပြုတ်ပြင်းရေးပိုင်းနဲ့အတွင်းပြုတ်ပြင်းရေးပိုင်းပေါ့နော်။ဟိုအလောင်းသိထားတဲ့အတိုင်းပါပဲ။မကောင်မှုဆောင်ကာမမှုဆောင်ဆိုတာအပြင်ပြုတ်ပြင်းရေးပါပဲ။အဲတော့ကာယကံဝစီကံကတော့မကောင်မှုဆောင်ကာမမှုဆောင်လိုက်ရုံနဲ့ပြီပါတယ်။မကောင်မှုဆောင်ကာမမှုဆောင်ရင်ဘာဖြစ်လာမှာလဲဆိုဒီကံစိုးတည်နေနေတဲ့ ဘဝကနေပြီးတော့ကံကောင်းနေတဲ့နေတဲ့ဘဝအသည့်ကိုပိုင်ဆိုင်လာမယ်ဒါပေမဲ့ကံဆိုးကံကြီးကံကောင်းပြောင်းနေတော့လူဟာရှင်ဒီအကောင်လုံးကောင်းသွားပြီးအဲခုနကကရိတ္တာတွေกินอยู่သွားပြီးလို့မဆုံနိုင်သေးဘူးဆိုတော့ဘိုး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 ဆရာတော်ကြီးတုံးတဲ့အတိုင်းဆိုလို့ရှိရင်တန်ត្រာနှင်းမျောမျောရတဲ့အဖြစ်ကံတွေပေါ်မျောမျောရတဲ့အဆင့်လောက်ပဲရောက်သေးတယ်တန်ត្រာနဲ့စာချုပ်ထားတဲ့စာချုပ်တခုရှိတယ်အဲ့ဒါဘာလဲဆိုတော့ဥပ္ပတ္တ ဘေကံကိုပြည့်ပြည့်ဟိုဥပါဒ္ဒမကင်းမှုဆိုရင်တန္တရာ ਨੇ မကင်းမှုတန္တရာမှာဟူကြီးပြန့်ခါအောင်မှာဆိုတော့အဲ့ဒီဥပါဒ္ဒစာချုပ်ပြတ်ဖို့ဒီလိုတယ်အဲ့ဒါဥပါဒ္ဒစာချုပ်ကတော့အပြင်းမဟုတ်ဘူးအတွင်စိတ်ပါတာဖြစ်တဲ့အတွက်အတွင်ကိုပြောင်းလဲရေးကိုဖေကကဖြူအောင်စိတ်ကိုထားအလုံးကြောက်ရတယ်เนาะမက္ကမုဆောင်ကာမုဆောင်ဆိုတာကအပြင်းနဲ့ဆက်ဆံတဲ့ကာယကံဝစီကံပြုပြင်ပြောင်းလဲရေးပေါ့เนาะ အထေကကကုနာတကယ်နာသိအောင်ပြုတ်ပြင်းလို့ရတယ်ဆိုရဲမနောကံပြုတ်ပြင်းရဲ့အဓိကကဖျားညွန်ကြကြကဘာလဲဆိုရင်တော့ဖြူအောင်စိတ်ကိုထားအဲ့တော့ဖြူအောင်စိတ်ကိုထားဆိုတာကကုနာကိရတာအညီကြီးတွေကိုစိတ်မှာတကယ်ကင်းစင်သွားအောင်ပေါ့နော်တကယ်ကင်းစင်သွားအောင်ဆိုရင်ဘာလို့ကမလဲအဲ့တော့မာသရိပနာတုပ်ပါဖျားရှင်ကဧကရဏောအယံပိခွေမက်ကောတတ္တဏဝိတုတ္တိယားတရဏန္တဘားတို့အတွက်ဝိတုတ္တိယား စိတ်မှခိတ္တတာအငြိအကျေးတွေကင်းစင်သွားစေခြင်းတည်းဆိုရင်တော့အေကာယံတော့အယံပဲကောလမ်းကဒီတောင်နဲ့ပဲရှိတယ်အဲ့ဒါပါလဲဆိုရင်ယတိတံဆက်တော်တော့တတိပဋ္ဌာနာတတိပဋ္ဌာနာလမ်းကြောင်းပဲရှိတယ်ဒါလဲဘုရားဗသာဝန်ကြီးအလုံးသိပါတယ်တတိပဋ္ဌာနာတတိပြဌာန်းပြီးတော့ဒီစိတ်ကလေးကိုလေ့ကျင့်ပေးတာပါပဲအဲဘယ်မှာလေ့ကျင့်ပေးရလဲဆိုဒီခန္ဓာကိုယ်ကြီးကိုကတ်အောင်လေ့ကျင့်ပေးရတာအခုနပြောခဲ့တဲ့ဥစ္စေနှုတ် လောကရဲ့စူးစိုးတွေဖြစ်တဲ့ဝိပါကဘူးစူးကြီးကိုဖြန်တီးတာကလောကရဲ့အပြုတ်မှုဇိုးတွေဆိုတဲ့ကမ္မဘူးအဲ့အပြုတ်မှုဇိုးတွေကိုနောက်ကကြိုးကံပေးတာကအာအယူဆအမှားဆိုတဲ့အဲကိလေသာဝဋ်တွေကြောက်အဲ့ဒီကိလေသာဝဋ်ဒီကင်းစင်သွားဘူးဆိုလို့ရှိရင်တဲ့အဲ့ဒီစိတ်တွေကိုကိလေသာဝဋ်ကင်းစင်အောင်လေ့ကျင့်မှာဘယ်လိုဆိုတော့ဘယ်လိုလေ့ကျင့်မှာဒီစိတ်လေးဟာ ကိလေသာတွေကဘယ်ကနေပန္လာသလဲအဲ့လိုပါစပြီးတော့ဆရာမဥစ္စရဘုဒ္ဓဘာသာရှင်စစ်ဖို့တဲ့ထမရယ်เนาะကိလေသာဆိုတာလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်ပုံဗျာမမာရတွေဖြစ်တယ်အဲ့ဒါညာဘယ်ကနေပြီးရလာတာလဲစဉ်းစားလို့လာပဲငါ့ကြိုက်တယ်เนาะမစဉ်းစားဘူးသေးရင်စဉ်းစားစစ်ကြည့်လေဘာလို့တကယ်နှစ်တင်နေအတူတူတက်နေအောင်ဆိုတာအဲ့ဒီအမြင်အသက်ရှိမှဒီတိုင်းမဲ့ရောက်အောင်ခပ်ပြီးနေလို့ရှိရင်မတက်နိုင်ဘူးအဟောင်းတွေပဲပိမ့်နေလို့မြည်မှောင်းနေမှာ ကိရိတ္တရာဖြေရစင်လို့ဆရာပြောတာချင်းကိရိတ္တရာဆိုတာအပြင်လေလေဆန်းတာလေဒီစိတ်လေးကအပြင်ကိုလေလိုက်တာနဲ့တူတယ်တကယ်တော့လေဦးစင်တို့ကတန်ត្រာတဲကကိရိတ္တရာ ਈ နဲ့ပေါင်းလာတဲ့စိတ်ခါခနာကိုယ်တဲကိုပြောမှုမပြောဘူးတွတ်ကြည့်မှဆိုရင်ဒီမိဘနဲ့သားသမီးလို့တွတ်မှဆိုရင်ဒီတုက္ကဋိလူပုံလူဘွားကိုဦးစင်တို့ရောက်တယ်ဆိုတာကအာလဘောဓဘာသာရှင်ကြီးနေသိတယ်ဘာလို့ရောက်တယ်ဆိုတော့ကုတ္တရှိလို့ရောက်တာပဲကုတ္တဆိုတာဗာလဲဆိုရင် အာတောတချုပ်ကတော့ကုသသဒ္ဓါဝိရိယတတိသမာဓိပညာလို့ခေါ်တယ်သဒ္ဓါဆိုတာအလုံးချက်ပြီးတော့เจချက်ပြောစီအောင်လို့ပြောဗုဒ္ဓဘာသာဝင်သိပါတယ်သဒ္ဓါယုံကြည်မှုတွေဝိရိယယုံကြည်တဲ့အတိုင်းကြိုးစားမှုတွေတတိအတည်းကြိုးစားမှုပုံမှာတတိထားတာတွေသမာဓိအဲ့ဒီကိုကြိုးစားလုပ်ကြံနေတဲ့ပုံမှာစိတ်ဝင်စားတာတွေပညာဒီကိုလောက်ရရဲ့အကောင်ဆိုအကြောင်းအကျိုးကိုဝေဖန်ခွဲတိတဲ့ပညာတွေအဲ့အဲ့ဒီငါခုဟာကုသိုလ်ရဲ့ အဓိကအဥဆောင်တဲ့ကုသိုလ်ကိုယ်စရယ်တရားဤတွေပဲအဲ့ဒီတရားဤတွေကြောင့်ဒီစိတ်လေးဒီဒီသုဂတိလူ့ဘုံဘဝရောက်လာဆိုတော့လူ့ဘုံလူ့ဘဝလူစိတ်ဆိုတာဒီကုသိုလ်တရားတွေက మో ဖားပေးတဲ့ကုသိုလ်ရဲ့ဒါစိတ်လေးပဲဒါပေမဲ့အဲ့ဒီစိတ်လေးကဒီတရားဝိရိယတရိသမားဉာဏ်ဆိုတဲ့ကုသိုလ်တရားတွေကတစ်ခါတစ်ခါမှဒေါသရတာတန်တရာတခြားလုံးကအဝိတ္တနာဥစီးတယ်ခိရိတ္တာကြီးနဲ့ပဲ ပေါင်းဘောင်ရေဆိုတော့အဲဒီဒီတဘောကဒီသုက္ခတိဘုရားကမိပအရင်ဖြစ်တယ်ကုတ္တတရာတို့သူကမောဇာမိပလောက်ထင်တာသူမိရင်းဖာရင်ငါတန်တာတွေကစလာတယ်အဝိတ္တနာလို့ထင်နေခါကျတော့အဲ့ဒီတန်ត្រအပေါင်းအင်းနေတန်ត្រမိပတွေပဲသူခင်နေအဲ့ဒါဆိုတော့ကိရိတာတွေအကုန်လုံးကလည်းပဲဘဲကိရိတာမှာခန္ဓာကိုယ်တွေမပြောဘူးကိရိတာတွေမှာခန္ဓာကိုယ်အွဲ့ရှေ့တယ်ဆိုတာနဲ့အွဲ့မှာပျော်တယ်ဆိုတာနဲ့မတူဘူးเนาะ အတွင်းရှိတာမို့အတွင်းကဖြစ်လာတော့မှ නේ ဘဲကရိတာမှအတွင်းကိုမပြောဘူးအဲ့ဒါဥစ္စာကဒီတရားဟောတဲ့ဟောတဲ့အမေကလည်းဘာလို့လဲအဲ့ဒါကိုတော်တော်များများကပြောဆိုတော့ဗုဒ္ဓဘာသာတွေကိုရင်းကောကိုကရိတာကအတွင်းမပြောဘူးသားကိုသူလက်မခံနိုင်ဘူးဥစ္စာကတွက်ကြည့်အခုလည်းဒဂါကြီးတို့တက်တယ်လောဘဖြစ်တယ်လိုချင်တယ်ဖာလို့လိုချင်တယ်ကို့အတွင်းကဘယ်ပြည့်စည်လိုချင်တယ်ဘယ်ပြည့်စည်မှမလိုချင်ဘူး ကိုကိုတွင်းမှာတခုခုတရတဲ့ကို့အတွင်းကထွက်လာတဲ့နေရာတွေရှိပါတယ်မျက်စိကထွက်တယ်နားကထွက်တယ်နှာခေါင်းကထွက်တယ်ညာကထွက်တယ်အဲကျန်တဲ့ဒွာရာပေါက်တွေကထွက်တယ်ဘယ်လူတွေပစ္စည်းမှာခိုင်းုံမကြည့်ဘူးလိုချင်းစားစားဆိုရလောဘကအကိခနာကိုယ်ထဲမှာဖြစ်ကုန်ဖြစ်နေဘူးဘောင်တွေအပြင်ကပန်းလေးတွေလည်းပြင်းပြပြီးမှအဲရွှေငွေကြော့တန်ပစ္စည်းဓာမျိုးတွေဖြစ်ချင်းဖြစ်မှာပေါ့ အဲ့တော့လောဘကိလေသာဆိုလဲအပြင်းပဲပြောတယ်ဒီတိုင်းပါပဲဒေါသကိလေသာစိတ်တူတယ်မကျေနပ်ဘူးဆိုတာကိုယ့်ကိုယ်ကိုစိတ်တူပြီးကိုယ့်ကိုယ်ကိုမကျေနပ်တဲ့လူသိပ်ရှိပါဘူးကိုယ့်ကိုယ်ကိုမကျေနပ်တဲ့လူရှိရင်လေအဲ့ဒီဘုကောဟာအာတောကုံကရာနာဖြစ်ဖို့အတော်ခံရုံတဲ့အခြေခံရှိပါလေအဲ့တော့ဒေါသကိတ္တလည်းအပြင်းပဲမာနဂုံတုဂုံပဲဆိုတာလည်းပဲအဲကိုယ့်အကူပြိုင်တာမဟုတ်ဘူးအပြင်းပြင်းပြင်းတာအဲ့တော့ကိက္ခတာတွေအကုန်လုံးကအပြင်းပါပြောကြတာအဲ့တော့ဒီစိတ်လေးကလည်းဒုက္ခိလေသာတွေပြောတဲ့အပြင်းပါပဲ ပြောင်းနေတော့ကိလေသာတွေနဲ့ပဲပေါင်းတယ်ကိလေသာတွေရဲ့အလိုကြအစင်းနှောက်လိုက်အတန်နှောက်လိုက်အဲ့လိုဖြစ်တာလေးကြောင်းအဲခုနကိလေသာအငြင်းကြီးတွေတင်လာဆိုတော့ပရမတ်ဆုံးကဘာလို့အောင်လဲဒီစိတ်ကလေးကိုဒီခန္ဓာကိုယ်တွေကိုပြန်ကတ်လာအောင်ပရမတ်ဆုံးလုပ်ရမယ်အဲ့စိတ်လေးခန္ဓာကိုယ်ပြန်ကတ်အောင်ဘယ်သူကလုပ်ပေးမှန်းလဲဆိုတော့တတိဥဆောင်ပြီးတော့လုပ်ပြန်မှမလို့တတိပဌာန်လောက်ခေါ်တယ်အဲ့ပရမတ်ဆုံးခန္ဓာကိုယ်ကိုပြန်ကတ်အောင်တတိဥဆောင်လုပ်တာကိုတယဥပတ္တနာတတိပဌာန်လောက်ခေါ်တယ် ကနာဂိုရမအတင်စားဆုံးကတော့ထွက်လေဝင်လေရှူရှိုက်ပါပဲအလုံးသိပါလေအာနာပါနာအဲဘာပဲဟဲ့အာနာပါနာလေးကဘာလုပ်ရလဲဆိုရင်ဒီနာသီးပြထွက်လေဝင်လေဝင်နဲ့ထွက်တဲ့နေရာလေးကိုတတိကစိတ်လေးကိုခေါ်ပြီးအဲ့နေရာကိုထားပြီးပြီးရင်ဘာလုပ်ရအောင်လဲဆိုရင်ဝင်ရင်ဝင်နဲ့ထွက်ရင်ထွက်တယ်အဲ့ဒါလေးပဲမှတ်ခိုင်းရတာတရားမှတ်တယ်ဆိုတာအဲ့ဒါလေးပဲဟိုတိတ်ခဲခဲကြီးမဟုတ်ဘူးအဲ့ဒါဥစ္စေနု တော်တော်များများကအဲမိပါလေဒီဝင်းဝင်နေထွက်ရင်ထွက်တယ်လို့ဝင်းနာထွက်တာကိုသိသိတာ ਨੇ တပြင်ဒီစိတ်လေးဟာခန္ဓာကိုယ်ကိုပြန်ကတ်လာတယ်အပြင်လေဒီစိတ်လေးကိုခန္ဓာကိုယ်ကိုပြန်ကတ်လာတာဟိုပါပထမဆုံးအချိုးပဲဘာနဲ့တူလဲဆိုလို့ရှိရင်ဒီအချိန်တန်ပြီအိမ်ပြမကတ်တဲ့သာစုသမီးစုများကိုယ့်ရင်ကိုပြန်ကတ်ရကောင်းမှန်းသိလာရင်မိပါလို့ဒီသာသိမင်းဟာတုတ်တက်လို့လို့ဆိုလို့ဒီစိတ်လေးဟာလည်းပဲအပြင်မှာဆောက်နေတဲ့စိတ်လေးခန္ဓာကိုယ်ကို ဝင်လေထလေဝင်မန်းထွန်းมาติเปญနေချင်းပဲခန္ဓာကိုယ်ကိုပြန်ကတ်လာတာပထမဆုံးအမြတ်ပဲကိုယ်စိတ်ကိုပြင်လာပဲစိတ်လေးဘာဖြစ်လဲဝင်ဝင်နဲ့ထွေ့ရင်ထွက်တယ်လို့သိရေးတိတ်လိုက်တာကဘာအကျိုးရှိလဲဆိုရင်ဒီစိတ်လေးကိုယ်ခန္ဓာကိုယ်ကိုပြန်ပြီးတော့ကဲ့ရကောင်းမှတိသွားပြီကိုယ်ခန္ဓာကိုကိုယ်ကဲ့ရကောင်းမှတိသွားတာဘလောက်အကျိုးများသလဲဆိုရင်သာသနာ့သမီးသမွေ့ဘူးတဲ့မိပါရည်ဆိုပူဇော်နာတာလေ ဒါသာသမိဟာအချိန်တန်လို့အိမ်ပြောင်းမလာဘူးဆိုဘလောက်ကူးနေရလဲဒါပေမဲ့အဲ့သာသမိလေးတဖြည်းဖြည်းဖြောင်းပြောင်းရင်ဆုံးပါရင်ကာအချိန်တန်အိမ်ပြောင်းလာတော့ရပြီဆိုရင်ဒီမိဘရဲ့သာသမိဟာဒီနေ့ဘလောက်စေးရရောင်းလာပြီဘလောက်ဝေမေကောင်းကောင်းဒါဆိုတော့သူပြီဆိုတရားမိဘစကားနားထောင်ပြီအိမ်ပြောင်းကတ်လာတာလာဝမ်းတာတာချိ့ကိုမရှိနိုင်ဘူးအဲ့တော့ပရမဟာဆုံးအကျိုးအဲ့လိုဝမ်းတာတာရမယ်သတိပ္ပံဖျားပြောတဲ့အလတ်ပါအဲ့လောက်အရေးကြီးတယ် ဝิญဝင်ခဏခဏမေးတယ်သူကဝင်ဝင်နေထွက်ရင်ထွက်တယ်လေဒါပါထုလို့လေမဟုတ်ဘူးကြည့်ဘူးရင်မထုဘူးလို့ကြည့်ဘူးရင်ထုတယ်ဘာလဲကိုယ်စိတ်လေကိုယ်ခန္ဓာကိုယ်ပေါ်မှာကတ်လိုက်ရကောင်းမှသိတာဟိုပါဘာမှသုံးထိကအပြင်းလဲနေတဲ့စိတ်ပိုင်ရှင်ဘဝကနေကိုယ်စိတ်လေကိုယ်အိမ်ပြန်ကတ်တဲ့တာဇောသမီးသောမိဘဘဝကနေတာကောင်သမီးကောင်မိဘဘဝအဖြစ်နေဘဝအတိတ်ကိုရလိုက်သလိုတက်သွားတာအာနာပါနာကြောင့်ဘဝရရတက်မှုလေ အဲ့တော့အိမ်ကိုကတ်ပါမြလာပြီးဆိုတော့အဲ့ကကြာတော့တဖြည်းဖြည်းအိမ်ကိုခင်းလာပြီးမိဘရဲ့စကာနားထောင်သူသတိဝိရိယသမารိတို့ရဲ့သရာသတိဝိရိယသမารိတို့ရဲ့စကားကိုဒီစိတ်လေးနားထောင်လာပြီးဆိုရင်တဖြည်းဖြည်းသူတို့ရဲ့သင်ပြမှုကိုလက်ခံလာတယ်အိမ်တက်လာတဲ့ကလေးဟာအိမ်ရဲ့အတွင်းရေးတွေကိုတဖြည်းဖြည်းစိတ်ဝင်စားလာသလိုပေါ့အဲ့တော့ကာယနိဝတနာဆိုတဲ့ခုနကထွက်လေဝင်ကိုသိရကနေပြီးတော့ဝေရဏာဆိုတဲ့ဒီခန္ဓာကိုယ်ရဲ့ခံစားချက်တွေကို စိတ်ဝင်စားလာမယ်အဲ့ဒီอย่างเนี่ยလဲပဲဝေဒနာ అనుభవ နာအတိအစင်တက်သွားတာပဲတစင်တိုးတော်တာဟာအတိတ်တကူတိုးတော်တာပဲ간 అనుభవ နာလောက်တိတဲ့အစဉ်ကနေဝေဒနာသံ భవ နာအတိရှုနိုင်တဲ့အစဉ်ရောက်သွားအဲ့အဲ့ဒါဆက်ပြီးတော့ရှုလို့ပို့ပြီးတော့ခန္ဓာကိုယ်ထဲမှာပြောလာပြီဆိုလို့ရှိရင်အိမ်လေးကိုလုံလုံလ aya စိတ်ဝင်စားလာပြီဆိုရင်တော့အိမ်ရဲ့အသေးစိတ်ဒီအဲ့တိလို့လို့ပဲဒီမဲ့လဲပဲ ကနာခိုရဲမှာလောဘစိတ်ဖြစ်လာတယ်ဒေါသစိတ်ဖြစ်နေတယ်အဲ့ဒီတပြေးပြေးတိတ်သာပြီးနောက်ဆုံးဘလောက်ထိသွတ်တော်မလဲဆိုတာလက်တွေ့ကြည့်သွာမှာထပ်မရအောင်စနောခုနကအာနာပါန်လိုက်ပေါ့ပရမသောတော့ထွက်တာကိုထွက်တယ်ဝင်တာကိုဝင်တယ်သူလိုထွက်တယ်ဝင်တယ်အဲ့လိုပဲသိရမှာပဲဘာဆက်ကအဲ့လိုပဲမှတ်တာတတိဆိုတာမှတ်တာမှတ်တယ်ဆိုတာပညာကူရှိကြမှာဝင်လေထွက်လေဆိုတဲ့ဟာကိုစိတ်ထရရွတ်ဆိုပြီးတော့ကိုပရမသောမှတ် မပဗျာမြည်ဆိုတဲ့အခါကြတော့တပြေးပြေးနေဒီစိတ်လေးကဒီနေရာလေးပေါ်မှာတီးလာတယ်တိထားတဲ့နေရာလေးပေါ်တီးတယ်ဆိုတော့အိမ်မလဲတော့ဘူးအပြင်ကိုထွက်မလဲတော့ဘူးအပြင်ကိုထွက်မလဲတော့ဘူးဆိုရင်ဘာဖြစ်လဲဆိုရင်အပြင်ကိုထွက်လည်းမှအပြင်အာုံနဲ့တွေ့မှကန့်ကြီးတယ်ကိလေသာတွေမကန့်နိုင်တော့ဘူးအဲ့တော့ဒီထားတဲ့နေရာလေးကိုတီးတာကိုဥစ္စင်တို့တရားလို့ဆိုရင်တော့ သမာတိရတယ်လို့ခေါ်ပါလေ။နော်သမာတိရရင်ဘာဖြစ်သလဲဆိုရင်ဒီစေလေးရထားတဲ့နေရာမှာပဲခနာကောတဲပါနေပြီးတော့ခနာကောအပြင်မဲ့မှာအပြင်မဲ့ကိုမှွတ်တော်တဲ့အတွေ့အကြုံအခနာကောအပြင်မဲ့မှာမှာဂျုံရတယ်မမြင်ရဆရာတွေနဲ့တွေ့လာရင်ည í တင်လာတဲ့ဒေါသဥဆောင်တဲ့ကိလေသာတွေဂျင်းရဆရာတွေနဲ့တွေ့ရင်ည í တင်ရတဲ့လောဘဥဆောင်တဲ့ကိလေသာအငြိအကျေးတွေမတင်တော့ဘူးကိရသာငြိအကျေးတွေ keting စိတ်ကလေး အဲ့ဒါကိုစိတ်တဝုဒ္ဓတိဖြစ်တယ်လို့ခေါ်တယ်။အဲတမာတိကောင်းကောင်းရသွားရင်စိတ်တဝုဒ္ဓတိဖြစ်တယ်။အဲစိတ်တဝုဒ္ဓတိဖြစ်ပြီးတော့တမာတိရရင်တတိကုံအားကောင်းသွားပြီ။အဲ့ဆိုရင်အဲ့ဒါဆိုရင်ဘာဖြစ်လို့လဲရှင်။တတိအားကောင်းလာလို့ရှင်။နောက်ကတံပစင်ညာရတယ်။အဲတကယ်ကတရားတက်တယ်ကိုကြည့်မယ်ဆိုလို့ရှိရင်အဲဘုဇ္ဇင်ဖြစ်စဉ်လေးနဲ့ကြည့်ရတယ်။ဘုဇ္ဇဖြစ်စဉ်မှာပထမဆုံးတတိတံဘုဇ္ဇင်ဆိုလို့တော့လေတတိထရတယ်။အဲတတိတံဘုဇ္ဇင်တရားဘယ်လောက်တက်လဲဆိုရင် အတိတ်တမှာဓမ္မဝိဇ္ဇာတန်ဖိုးစီအဲ့ဒီနောက်ကတရားကိုစူးစမ်းရအောင်မှတည်တယ်ညံလေးလိုက်လာပြီဆိုရင်တဆင့်တက်လာပြီအခုလည်းပဲထွက်တယ်ဝင်တယ်ဆိုတာလေမှားရဲ့မှားကြီးမြဲလာတဲ့ခါကျတော့စူးစမ်းမှုညံလေးလိုက်လာတယ်။ဘာလဲဆိုတော့တကယ်တော့ထွက်တယ်ဝင်တယ်လို့တတိကအမှတ်ခိုင်းနေပြီပဲ။ညာတိပြားမှာထွက်ဆိုတာကြီးကလည်းစလုံးထင်လာတာမဟုတ်ဘူး။တည်လာတာမဟုတ်ဘူး။ဝင်ဆိုရဲစလုံးကြီးကလည်းထင်လာတာလည်းမဟုတ်ဘူး။ သိတလာလည်းမဟုတ်ဘယ်ကြယ်သိတာမှာဆိုဝင်လေးလေးဝင်လာရင်လဲနာသပြားကို ला ठी ရယ်ထွက်လေလေးတွန်းထွက်လဲနာသပြားကို ठी ရယ်အဲ့တော့ ठी နေတဲ့သဘောလေးရယ် ठी တိုင်း ठी တိုင်းစိတ်ကလဲသိနေတယ်အဲ့လိုဆိုခုနဝင်เนี่ยထွက်တယ်ဆိုတဲ့ပြညာကြီးပျောက်ပြီးတော့ဘာလဲဖြစ်လာစေ ठी သဘောလေး ਨੇ သိသဘောလေးဆိုတဲ့သဘောလေးစီယောက်သွားတယ် အဲ့ဒီအဆင့်ရောက်တာအခုပြောသလောက်တော့ညာနာမဟုတ်ဘူးနော်တတိပဌာယရဆိုလို့ရှိရင်နောက်ဆုံးအဆင့်ကိုရောက်သွားတာနောက်ဆုံးအဆင့်ဆိုတာအဲသဘောလေးကိုဓမ္မာနုပတနာအဆင့်ပေါ့လေ။ဘာလို့တော့ထိတဲ့သဘောလေးနဲ့သိတဲ့သဘောလေးပဲဆိုတော့ထိတာသိတာဟာဝေနာထွက်တာမဟုတ်တဲ့အတွက်အာနာပါနခါတတိပဌာန်လည်းမဟုတ်ဘူး။အဲ့ဒီထိတဲ့သဘောလေးဟာခြေနှက်စီယာမခြေနှက်စီယာစံတာဆင်ရဲလို့ခန်းစားနေရတဲ့တဲ့သဘောလေးပဲပို့လို့ဝေနာနုပတနာလည်းမဟုတ်ဘူး။ အဲ့ဒါလေးကလောဘစိတ်ဒေါသစိတ်ဒီလိုလဲမဟုတ်ဘူးဘာလဲဆိုသဘောလေးဟာဘာလဲဆိုသဘောလေးဟာသဘောလေးပဲအဲ့ဒါပြရတဲ့ကံအနုဘန္ဒနာဝီရိယအနုဘန္ဒနာစိတ်ဓာတ်အနုဘန္ဒနာအဲဒီလိုပြီးတော့ဓမ္မအနုဘန္ဒနာဆိုတာဖြစ်ပါတယ်အဲဓမ္မအနုဘန္ဒနာဆိုတာတကယ်တော့ရှေ့ကံရဝီရိယစိတ်ဓာတ်တွေကတမားဒီအကောင့်ကိုဝွေးမြူရတယ်လက်ကြည်ရေတတိပညာနေတကယ်ပညာကိုဖော်ထုတ်ရင်အဲ့ဒီဓမ္မအနုဘန္ဒနာရောက်မှာဓမ္မတုမန္ဒနာဆိုတော့ပညာကျင်တာကြီးပညာကျင်တာမှာပညာလာလို့ရတယ် ပညာရှိတွေเนี่ยတင်ညာပဲလာလို့ရတယ်ပညာလာလို့မရဘူးအဲပညာဆိုတော့ပညာကဘယ်လိုပေါ်လာလဲဆိုအဲ့ထိသဘောကြီးဟုတ်ပြီထိတာပါလေစဉ်းစားရတယ်ထိတာဆိုတာဝင်လေထွက်လေဆိုတဲ့ယုံ ਨੇ နှာသီးပြားကာယအကြည့်ဆိုတဲ့ယုံယုံတစ်ခုဟာထိတာအဲယုံတစ်ခုထိတိုင်းရှိတိုင်းသိတာလေးဟာအဲ့သိစရာလေးအပေါ်မှာပြေးပြီပြီးတော့သိတတ်တဲ့သဘောမလို့နာလို့ခေါ်တယ်ဆိုဆိုရင်ထိတာကယုံသိတာက နမယတအတိတ်တဆင်ပြောင်းသွားပြီအခုနောဝိဉာဉ်ထွက်တယ်ဉာဏ်တယ်မဉာဏ်ဘူးလောဘစိတ်ဒေါသစိတ်ဆိုတဲ့အကြည့်တွေအကုန်လုံးပျောက်သွားပြီပြဉ္ညာတေပျောက်သွားပြီးတော့အာပရမတ္ထနေတွေကိုရောက်သွားပြီအဲ့ဒါတဆင်သစ်လာပြီဘါရောပြဉ္ညာကိုယ်ကအထုံးဖြတ်တဲ့လူဘွားကနေပရမတ်ကိုအသုံးချအောင်မှန်တည်တဲ့လူဘွားဖြစ်နေတဆင်သစ်သွားတာအဲ့ဒါနှစ်တည်နေအတူတစ်နေဘူးဆိုတာအဲ့ဒီတန်းကြည့်ရမှာဖရားပြောတာအဲ့တော့ဘာဖြစ်လဲထိတာကယောတိတတာကနာသူလူစီဟဟာ အရင်ကငါသူဘယောက်ျားမိတ်မလို့ခနာကိုယ်ရံမှာအတ္တအသက်လိပ်ပြဝဉ္ကျင်ကောင်တော့ရှိတယ်လို့အစင်လာပြောနေပဲအခုတော့မတွေ့ပါလားငါရှာကြည့်တဲ့အခါမတွေ့လေ ठी နေတယ်ရုပ်နေတယ်တည်နေတယ်နာမဲရှိတယ်ဆိုတော့ရုပ်နေတဲ့နံကွဲသွားတယ်ဘာနဲ့ကွဲသွားလဲရုပ်နေတဲ့နခနာကိုယ်ကြီးကိုတကယ်ရှိတာဟာဘာနဲ့ပါလို့ရုပ်တရားနဲ့နံတရားပဲတကယ်ရှိတဲ့တရားလို့လို့အဲ့ရုပ်တရားနံတရားကိုပါဠိလိုတက္ကာယတရားလို့ပေါ်တယ် ကာယဆိုတာခန္ဓာကိုယ်ကြီးမှာတက္ကရာတင်ရှားရှိတာ။ဘာနဲ့ပါလဲဆိုရင်ရုပ်နဲ့နာမေ။အဲ့လိုရှိတဲ့ธรรมနေပြတယ်။ငါတို့တစ်ပါးလိုခေါ်စရာတမဆရာအတ္တတဲ့လက်ပြဝဉဉင်ကောင်းဆိုတော့အတွေးမှထင်မှတွေကတခုမှမဟုတ်တော့ဘူးလို့ဒီသူသူသိသွားတယ်။အဲ့ကြောင့်ဒီနောက်တစ်ဆင့်တိုးတယ်။နာမ်နဲ့ရုပ်ဆိုတဲ့ပြညတ်ကနေပြီးတော့ပရမတ္တအတိတဲ့ရောက်လိုက်တယ်တဲ့ပင်တယ်။အခုနတက္ကရာကိုညာနဲ့ရှင်းရှင်းပေါ်လာတယ်တဲ့။အဲ့ဒီတက္ကရာပေါမှာ ထင်မှန်ရက်တက္ကာယဒိဋ္ဌိလို့ခေါ်တယ်ငါတို့ရွာရကျောင်းမှာစသည်ထင်မြင်မှုကင်းတာအဲ့တော့ရှင်ဘောကနောက်တော့သင့်ပြပြပါဘာလို့လဲဆိုရင်တက္ကာယအထည်တန်းလန်းနေတဲ့လူဘောကနေတက္ကာယကင်းတော့ဘောဝသည်ပန်းရှင်ဖြစ်သွားတာအဲ့ဒါတကယ်တော့ညစ်နေတဲ့ဆိုတာကြည့်ရလောပါလေအချိန်ညင်းတဲ့အမျှမနက်ခင်းညခင်းညခင်းညညမတူအောင်ကိုပြောင်းလဲလို့ ဒਿੱလိုမရောက်လားရတယ်အခုနန်းတဲ့ရုပ်ပဲလိုတိတ်သွားပြီဆိုလို့ရှိရင်ဘာကင်းသွားတော့တိတ်ကြည့်ကင်းတော့ဒဲ့ဒီစားအนุတရားအားဖြင့်တော့ရှိနေပါဘောဗျာပရိယုထာဏအားဖြင့်ငါသူတို့ကလို့ဘက်ဆက်ကပြောอยู่မယ်တကယ်ရှိတာမဟုတ်ဘူးသမုခဆရာလေးတို့ပြောလို့ဆိုရင်အပြောနဲ့အသိနဲ့ကွဲသွားတယ်ဥဒ္ဓရတိတော်တော်များများပုရဇေကအပြောနဲ့အသိနဲ့လုံးတာငါသူတို့ယောက်ျားမင်းမလို့ပြောလဲပြောတယ်ငါငါပဲသူက တို့ဘယ်လိုပဲစိတ်ထက်ရလဲတိတယ်အခုတော့ငါသူတွားရေကြောင့်မိမလားပြောရောပြောတာစိတ်ထက်ရတော့အသိရတော့ပါတော့ငါသူတွားရေကြောင့်မိမပါမရှိဘူးဘာနဲ့ပါတော့ရုံနေနာမဲရှိတယ်လို့တိကွဲပါတယ်အဲ့တော့အဲ့ဒီရုံနယ်လေးကလည်းတခါစဉ်းစားရတယ်ဘယ်လိုဖြစ်တာလဲ ठी ဆိုတာလေးဘာလို့ဆိုကိုကဝင်လေးလေးအတဲကိုရှူသွင်းလိုက်လို့လေဒီနှာပြားကိုထိခိုင်းတယ်ဖြတ်လေလေထွက်လိုက် ထွက်လိုက်လို့လေနားသပြားကိုထိတယ်ဒါပေမဲ့ထိဆိုတဲ့ယုတ်လေးဟာအကြောင်းမဲ့ဖြစ်တာလေမဟုတ်ဘူးဘယ်တကူးရှင်ကမှဖြန်းစင်းလို့ဖြစ်တာလေမဟုတ်ဘူးဝေးလေထွက်လေဆိုတဲ့အကြောင်းရှိလို့ဖြစ်လာတယ်အကျိုးလေးပဲလို့ဒါပြောတာမဟုတ်တကယ်ကျင့်ကြည့်ရင်အထုတ်ကြည့်ရင်သဘောပေါက်ပါတယ်အဲ့ကိုယ့်ရဲ့အထုတ်မှုရအဲ့လိုကြည့်လိုက်လို့ရှိရင်အဟုတ်ယုတ်ဆိုတာလည်းပဲအကြောင်းကြောင့်အကျိုးဖြစ်နေတယ်အကြောင်းကျိုးဆက်ပြစ်စင်ကြီးပဲ အဲ့ဒီသိဆိုတဲ့သိစရာလေးပေါ်တိုင်းပေါ်တိုင်းသိဆိုတဲ့နံဖြစ်တာဆိုတော့အဲ့ဒီနံဆိုတာလည်းပဲသိစရာအကြောင်းလေးရှိလို့ဖြစ်လာတဲ့အကျိုးလေးပဲဆိုတော့ရုပ်တရားကောင်နံတရားကောင်အကြောင်းကြောင့်အကျိုးဖြစ်လာပဲအကြောင်းဝယ်ဖြစ်တာလည်းမဟုတ်ဘူးဘယ်တကူးရှင်ကမှဖန်ဆင်းလို့ဖြစ်တာလည်းမဟုတ်ဘူးလို့အမြင်ရှင်းသွားရင်ပရိသတ်သမုပ္ပါအမြင်ခေါ်တယ်အကြောင်းကြောင့်ဒီအကြောင်းကြောင့်ဒီအကျိုးဖြစ်တဲ့ဆိုတဲ့အသိရှင်းသွားပြီဆိုရင်ပရိသတ်သမုပ္ပါတကူသိပြီဖြစ်လာပြီစိုးစောကငါသူတစ်ပါးစသည် တင်ရကူတည်သူကနေရတာဆိုတော့ပရမတ်ကိုတည်သူပရမတ်ကိုတည်သူကနေပြီးတော့အခုကြတော့အကြောင်းကြောင့်အကျိုးဖြစ်နေအကြောင်းကျိုးဆက်ဖြစ်စေမဲဆိုတော့ပရိသတ်သမဘကိုတည်သူဖြစ်လာတယ်ပရိသတ်သမဘကိုတည်သူဖြစ်သွားမှာဘယ်ဟာမှအခိုင်အမြဲဆိုတာမရှိဘူးအကြောင်းကြောင့်အကျိုးဖြစ်လာတယ်ဆိုတော့အကြောင်းကလည်းအမြဲမရှိဘူးဒီဝင်လေထွက်လေရှိပါလားဝင်လေလေအแทတွင်းနေမှု ਨੇ ကြီးသူတို့ရနိုင်မှာမဟုတ်ဘူးပြီးရင်တခါတည်းပါတော့ ဦးလေးစုံတာ ਨੇ ထွက်လေပြောင်းသွားတော့အเจ้าတရားကပြောင်းနေပြီဆိုရင်အကျိုးရလဲအเจ้าတော်လိုက်ပြီးတော့ပြောင်းနေတာပဲအဲ့လိုဆိုရင်ဘသူကမှမြင်အောင်လှုပ်ထားလို့မရဘူးအဲ့တော့ပြိဿသုံးပါးကိုတည်လိုက်လို့ရှိရင်အเจ้าကြောင့်အကျိုးဖြစ်တယ်ဆိုတာကိုသဘောပေါက်လို့ရှိရင်အเจ้าတရားလည်းမမြဲသလိုအကျိုးတရားလည်းမမြဲဘူးအเจ้าရှိရင်ဖြစ်တယ်ပြီးရင်ပြတ်ပါတယ်အဲ့ဒီအသည့်အသည့်တစ်စက်တွူသွားတယ်အဲ့ဒါကို봐တော့အဖြစ်ပြက်ဖြစ်ပြီးရင်ပြတ်တဲ့သဘောကြောင့် ပါလဲဆိုရင်အနိစ္စလက္ခဏာကိုသိတယ်လို့ခေါ်တယ်ဖြစ်ပြင်ပြတ်တတ်တယ်ဆိုဆိုပြေဘယ်ဟာမှာကိုယ်စိတ်ချအမြဲတည်မနေဘူးကိုယ်လိုချာမဖြစ်ဘူးအဲ့တော့အပြတ်ဘေးမကင်းဘူးလို့သိရင်ဒုက္ခလက္ခဏာကိုလည်းသဘောပေါက်တယ်ပြတ်တတ်တယ်လို့ဆိုဆိုပြင်အဆိုင်ခဲအမြဲတည်းရအနှစ်အသားဆိုတာလည်းမရှိဘူးဆိုတော့အနတ္တကိုသိတယ်အနိစ္စခရတိနာတဲ့ဖြစ်ပြင်ပြတ်တတ်တာကိုမြင်ရင်းကြောင့်အနိစ္စလက္ခဏာကိုသဘောပေါက်တယ်ဒုက္ခံဘယတ်တိနာဟာ အပြည့်အဝမြင်မကင်းမှုဆိုတာကိုသဘောပေါက်သွားရင်ညဒုက္ခလက္ခဏာကိုလည်းမြင်နေအနတ္တအတာရကဋ္ဌိနာအပြည့်မကင်းတဲ့အတွေ့အနှစ်သာရဘာမှမဖြစ်ဘူးဆိုရင်အနတ္တကိုသဘောပေါက်သွားပြီဆိုရင်အဲ့ဒီကျရင်နောက်တစ်ဆင့်တက်ပါလေအဲ့ဒီအသိကိုတော့ဝိပဿနာသိလို့ခေါ်တယ်เนาะပထမတော့ဝင်နဲ့ထွက်တယ်ချိန်နဲ့တည်းမချိန်တာဘူးဆိုတော့ပြည့်ညတ်နေသိတယ်နောက်ပါတော့ទីသဘောနဲ့ទីသဘောဆိုတဲ့ရုပ်နာမ်ပရမတ်ကိုသိတယ်နောက်တစ်ခါပါတော့အကြောင်းနဲ့ အကျိုးလိုသိတယ်အခုကြာတော့ဘာတော့အဖြစ်နဲ့အပြက်ကိုအဲ့ဒီမှာဒီဘဝကတစ်ခုပေးတစ်ခုတိတက်သွားတာဘုရားတုံးပြညာကိုတိတဲ့ဘဝကနေဘာတော့ရုပ်နဲ့နာမ်ကိုဆိုတော့ ਪਰ မတ်ကိုတိတဲ့ဘဝတစ်ခုရောက်လာတယ်နောက်တစ်ဆင့်ကအကြောင်းကြောင်းအကျိုးအကြောင်းနဲ့အကျိုးကိုတိတဲ့အစဉ်ရောက်လာပရိသတ်တမဘဝတိတဲ့ဘဝတစ်ခုရောက်လာတယ်အခုကြာတော့ဘယ်ထိရောက်လာစီးအဖြစ်အပြက်ဆိုတော့ဝိပဿနာကိုတိတဲ့ဘဝတစ်ခုကြောက်လာပြီဆိုရင်တော့လောကီကြီးဟာ มาဖြစ်ပြီးတော့ပြက်ထားကလဲလို့ဘာနှင့်မတာရမှာမရှိဘူးစတာကိုတကယ်သိမြင်လာလို့ရှိရဲ့အဲ့ဒီဝိပ္ပတနာညံတစ်စက်တက်တစ်စက်ရင့်ကြက်ပြီးတော့နောက်ဆုံးမှာသင်္ခါရတရားမှန်သမျှဘယ်သင်္ခါရတရားကိုမှာချစ်လိုໃစ့မုန်းလိုໃစ့လဲမရှိဘူးစေအဲ့ဒါလောကကြီးပုံမှာစိတ်กုံသွားတဲ့လူဘွားရောက်ပါတယ်စိတ်กုံပြီးစလားချစ်လိုໃစ့ မုံလိုစိတ်ကုံတာဟိုအယတ်တွေကစိတ်ကုံနေတဲ့သူရောင်းနေလို့သူစိမ်းပြောတာအယတ်တွေမှာစိတ်ကုံနေတဲ့လူတွေဥစင်တောင်စွနေတယ်တော့မှသူကြောင်းမကြီးခဏလာဖြစ်တယ်ကြောင်းတကာကြီးနဲ့ကြောင်းမကြီးရတာပြိပြဲတာမဟုတ်ဘူးသူတို့ကတိတ်ကြည့်လို့မရဘူးမရှိရင်လည်းလိုက်ကောက်ခိုင်းတာညီမမြင်ရင်တွေ့ကျင်တယ်မမြင်ရင်လူကိုတွေ့ကျင်တယ်လူချင်းတွေ့ပြီးတော့ရံတွေ့ကျင်တယ်ဆိုတော့ဒကာကြီးနဲ့ဒကာမကြီးပဲအဲကြောင်းလာလို့ရှိရင်ဒကာကြီးကမပါဘူးမိကြီးတော့စကဒကာကြီးရောက်တော့ အာမဘိယောဇာနဲ့အရှင်ဘိရဒဃာကြီးကိုသိတ်ကုံလုံလို့တယ်ပြီးရင်ဒီကအရှင်ဘိရဒဃာကြီးကလေအကြောင်းသာမလိုက်တာဘောဘွားကြတော့ဘလို့သွားတယ်ဘာကြတော့ဘလို့ရောက်တယ်ဟာရောက်တယ်ဟာကြီးဒီအရှင်ဘိရဒဃာကြီးကလေဆိုပြီးတော့ပြောတာအဲကြတော့ဒီသိတ်ကုံလုံတော့ကလေနောက်ဆိုတက်ခိုက်တော့တယ်ဃာကြီးသိတ်ကုံလုံမပြီးသေးဘူးလားအကြောင်းရောက်တယ်ဟာကြီးသိတ်ကုံနေမှာပဲဘုရားအဲ့ဒါသိတ်ကုံနေမှာဘူးဘာလို့ချစ်လို့သိတ်ကောမုန်းလို့သိတ်ကောကုံသွားပြီဆိုပြီးနောက်ဆိုဥပဒ္ဒါရဲ့အတုတိတေကာရုပိကံဉာဏ်ကိုရောက်တာ သင်္ခါရိပကဉ္ဉံကိုယော့သွား၏။လောကီကိုချစ်လို့စေကုန်သောအဟောင်းတရားတွေနဲ့ဘယ်လိုမှမပြောင်းမိုးသောသောပုပ်လူဖြစ်ကနေနော်။အဲ့ဒါကလွတ်ရာစီကိုဥတည်သွားတဲ့လူ။သင်္ခါရိပကဉ္ဉံယော့ရပြီးနောက်ဆိုရင်ပရိကံဥစ္စာအนุလုံဂုရုဘူယော့လာလို့ရှိရင်အခုနာရှုပ်နေတဲ့ဖြစ်ချင်းပြည့်ချင်းဆိုတဲ့သင်္ခါရအာယုန်နေအစာဖြစ်ချင်းပြည့်ချင်းကင်းရာဖြစ်တဲ့နိဗ္ဗာန်ကိုအာယုန်ပြလိုက်ပြီးဆိုလို့ရှိရင်နော်။ဖြစ်ချင်း မုံကြီးတွေကအကုန်လုံးကိန့်သွားပြီဆိုရင်ကိရတ္တာတွေအကုန်လုံးသူနဲ့အပေါင်းပါတွေလည်းပဲချုပ်သွားပြီအနည်းဆုံးပထမမဲ့ကိုရောက်ပြီဆိုရင်တောင်မှဒုသရိုက်ကိုဖြန်ပြီးတယ်တီဝိစိကေသာလုံးဝချုံငိမ့်သွားတဲ့အတွေ့အပဲမကင်းနိုင်သောလူသားကနေအပဲလုံးဝဘယ်တော့မှမကြသောလူတယောက်ဖြစ်နေတကယ်ကိုဘယ်တော့မှပြန်မဟောင်းတဲ့အသည့်ဖြစ်နေတည်နေသွားရှိတယ်လို့ဖျားဟောတော်မူတဲ့အတိုင်ညစ်တယ်နဲ့အတူ တဲ့၄ဘို့အတွက်ခုနအပြင်းဆက်ဆန်ရဖြစ်တယ်ကမ္မဝုပ္ပအမာတွေကိုမကောင်းမှုရှောင်းကောင်းမှုဆောင်ခြင်းဖြင့်တုတ်တွေဖြင့်အစင့်စင်ပြောင်းလဲခြင်း၅၀တို့ဖြင့်ပြောင်းလဲနိုင်ရဲ့နောက်ဆုံးမှာအတွင်းတန့်ရှင်းရဖြစ်တယ်ပြူအောင်စိတ်ကိုထားနိုင်ရတွေကာဏုပဒနာတွေဖြင့်၅ဇာယေဝေဒနာစိတ်တ္တဓမ္မနုပဒနာအစင့်ဤတစင့်စင်ပြောင်းလဲပြီးရနောက်ဆုံး ယုံတဲ့နံကိုသိတဲ့နမရဘပရိသတ်အញ្ញံပိုင်ရှင်အဖြစ်နဲ့ဒိဋ္တိများကင်း瓜ပြီးတော့အကြောင်းနဲ့အကျိုးပရိသတ်သုံးပတ်အတိပန်ရှင်များအဖြစ်နဲ့ဝိစိကိစ္စများအညံ့ကျိုးပြီးလေးအဖြစ်နဲ့အပြည့်စုံတဲ့ဝဘတ္တနာညီညာအစဉ်စဉ်သိပြီးနောက်ဆုံးမှာအတ္တဒိဋ္တိလုံးဝကင်းစင်ရဖြစ်သောမညံပူဇံပြိနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သည့်အရိယဘောဝသပိုင်ရှင်များဖြစ်ကြပါစေကုန်သတည်း သာဓုသာဓုသာဓုဆရာတော်ဘုရားဟောကြားတော်မူသည့်တရားဒေသနာတော်များကို나 जाजा ပြည်လောက်ဓမ္မပူဇာဝုဒ္ဓဝင်များကိုဆရာတော်ဘုရားဤကပ္ပိယธรรมတ်ဖြင့်အနန္တဒံယံဒုရမို့စုစုရွတ်၍ရည်စဲတုံချအမြတ်ဝါချရန်လိုဖြစ်ပါသည်တို့ဖြစ်ပါ၍ဘုရားတပည့်တော်ယုသေးစွာရှောက်ထပါတပည့်ဘုရားယနေ့ညကျင်းပခဲ့သောဓမ္မသဘင်မှ ခေါနေသားမင်းအများကောင်းမှုပေါင်းစုထူထမ်းကြကြပါသောဓမ္မပုဇာအလှူဝှထုံတွင်ပြားရရှိခဲ့ပါသည်ခေ။ထိုဓမ္မပုဇာဝှထုံတွင်များကိုဆရာတော်ဖျားဤကပ္ပိယထံအနန္တထူထမ်းသားပါမည်ခေ။ဒါနာတော်နှင့်အစတ်သည်အမှုသိကိစ္စများဆောင်ရွက်ရအလိုရှိသောအခါတွင်ကပ္ပိယထံနှင်းစုတောင်းခံ၍တုံးဆောင်တော်မူပါခေ။ဆရာတော်ရှင့်ပြကြီးခေတရားနာပိဋကများဤဒါနာကုသိုလ်တိလကကုသိုလ် ဘာဝနာကုသိုလ်ဆာသောကုသိုလ်တော်များဓမ္မသဘင်ပြည့်မြောက်ရေးအတွက်ထူထမ်းခဲ့ကြသောအလှူရှင်များကြီးကုသိုလ်တော်ဖျားဒီပြတော်များတရားပွဲကျင်းပရေးကော်မတီနှင့်စကိုင်းနဲ့ယုတ်တန်လိုင်း Fortune TV ယုတ်တန်လိုင်းမာဘောရီယုတ်တန်လိုင်းတို့မှတခုခုကစေထိုးလင်ပြသနိုင်ရန်အားထုတ်ကြိုးပမ်းစီပုခဲကြသောဝေယဝစ္စကုသိုလ်တော်များစသည့်ကုသိုလ်တော်စုစုပေါင်းဝါမြောက်နှုတ်မတော်တားရုခေါ်ဆိုနိုင်ရန်ဆရာတော်ဖျားကြီးမှရည်ရက်သွန်ချအပြွေပြေတော်မူပါရန် ဓမ္မမိတ်ဆွေတရားနာပိဋ္တံများကုစားဖရာတိတော်မှရိုသေလေးမြတ်စွာတောင်းမလျှောက်ထအပ်ပါသည်ဇာတော်ရှင်တို့များကြီးဖရာကဲဗျာအလုံးလိုက်ဆွဲလိုက်ကြပါတော့အေဒံမေပုံညာသီလပ္ပုံညာနိဗ္ဗာဏတနိဗ္ဗာဏတပစ္စီယောပစ္စီယောဟောတုဟောတုယနေ့ယခုသီလတတော်တို့သီလတတော်နှစ်ဦးဓမ္မဒါနနှစ်ဦးပါအလှမင်္ဂလာကို จองปลื้ล้วยจองปลื ian, ้ล้วยสาอะทุตูสาอะทุตูสาอะทุปลื้ล้วยตะหมะดอปลื้ล้วยตะหมะกาณะกาหมุกาณะตีละกาหมุตีละกาหมุภาวนากาหมุภาวนากาหมุวิยาวิสสะวิยาวิสสะกุตุกาหมุกุตุกาหมุอสุสุติอสุสุติสิเยขะตะยะสิเยขะตะยะฉ่องงัยยาฉ่องงัยยานิพพานอิ atthapa samapaa fit ba si ta fit ba si ta i man i man phongya ba kan phongya ba kan tappa taddana tappa taddana de ma de ma i kaung mu i kaung mu kutto phok kho kutto phok kho chesu <oughs> ji ma chesu ji ma nibba na pan ne ဆရာသမားတို့ကိုရှိပါပါ့ဘုထေထား၍ဘုထေပါ၍ကိုသောနာကိုသောပါးချောင်းဆောင်နာချောင်းဆောင်ပါးတိမ်ဆောင်နာတိမ်ဆောင်ပါးမြို့ရွာဆောင်းနာမြို့ရွာပါးလောကဆောင်းနာလောကပါးလောကဆောင်းနာလောကပါးသာနာတော်ဆောင်းနာသာနာတော်ပါးအစရှိကုန်သောရှိပါပါ့နာဗောင်းတို့အား၎င်းတန္တရာတန္တရာအဆက်ဆက်မှဆက်ဆက်ပါဘုရားတိုင်အား သောစัจจကုန်သောသောစัจจကုန်ပါဘိဗ္ဗဘူပွားဘိဗ္ဗဘူပါဆရာသမားဆရာသမားအဆွေအမျိုးအဆွေအမျိုးญาတိญาတိမိိတ်သင်္ဃတော်အား၎င်းမိိတ်သင်္ဃတော်ပါခပ်သိမ်းကုန်သောခပ်သိမ်းကုန်ပါဝိနေယဝိနေယဥခိတဒုခိတဒုခိတတတဝါတတဝါကုသမြတ်တော်အား၎င်းကုသမြတ်တော်ပါမြတ်အမျိုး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  တိဝေင့ပါအေးတိဝေင့ပါကျွန်ုပ်တို့နှင်ကျွန်ုပ်တို့သတ္တုထမြတ်ကောင်းမှု၏ကောင်းအဖို့ဘာကကိုမထူပါဘူးရရှိခံစားနိုင်ဟာမထူပါဘူးဘောမျောက်ဝန်သာမထူပါဘူးတာတို့ခွန်နိုင်သည်မထူပါဘူးဖြစ်ကြပါစေသောမထူပါဘူးကုတ္တောအမြတ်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 ယူတော်မူကြပါသော သာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ရောင္းကြပါကုန်သောသာဓုသာဓုအလုံးနှစ်တွင်လည်းအတူတည်နိုင်ကြပါစေအစီအစဉ်၅အရာဗုဒ္ဓသာသနာစိတ္တံတက်တု သုံးကြိမ်ရွတ်ဆိုပြီးဓမ္မသဘင်ယူသိမ့်ရန်ဖြစ်ပါသည်တို့ဖြင့်ပါ၍ဓမ္မသဘင်နိုင်ယူကျူနေကြကုန်သောဆရာတော်ရှေ့သူမြတ်များနှင့်ဓမ္မမင်းကြီးပေါင်းတို့ကဗုဒ္ဓသာသနာစီရတတုသုံးကြိမ်ရွတ်ဆိုပြီးဓမ္မသဘင်ယူသိမ့်ပြေတော်မူကြပါရန်တောင်းပန်ဆောက်သပါသည်ဆရာတော်ရှေ့သူမြတ်တို့ခရားဗုဒ္ဓသာသနာစီရတတုဗုဒ္ဓသာသနာ See that you ရှိဘောင်းလိုခင်ဗျာနှစ်ဖာည6ရက်တလ2021ခုနှစ်ည9:00ခွဲအချိန်တွင်လည်းဒီခုကဲ့သို့တိတေကိုတရားလူတော်ဓမ္မသဘေကိုသထမညနေ့ဖြစ်ပြပါသည်။ဟောကြားမိဆရာတော်ဘုရားကတော့တည်သော်အရှင်ရွှေပါမီတောအဆရာတော်အရှင်စန္ဒိကဆရာတော်ဘုရားပဲဖြစ်ပါတယ်။တို့ဖြစ်ပါ၍စောင့်မြောနိုင်ညိုနိုင်မယံနေ့မှကျူးမြှောက်ပြီးတိုးသားပါတည်ခင်ဗျာ။ ယခုထုတ်လင်းပြသခဲ့ပါသောကျောင်းဝတ်တန်းတေသကြီးအစိုးရအဖွဲ့မှဤမှကျင့်ပါသောနေ့ဦးတရားလှူတော်ဓမ္မသဘင်ကိုအ ਨੇ အနဲ့အရရမှအများပြည်သူများဤရှုဤမျိုး나တာနိုင်ရပါစီရန်စကိုင်းနဲ့မှရဲကူတိပြထုတ်လုပ်ပူဇော်လှူဒန်းပါသည်